မြောက်ပိုင်းနိုင်ငံကိုတော့ဣတရီလတိုင်းပြည်လို့ခေါ်တယ်။တောင်ပိုင်းနိုင်ငံကိုတော့ယူရာပြည်လို့ခေါ်တယ်။ယူရာပြည်ရဲ့ဘုရင်ဣတရီလနိုင်ငံရဲ့ဘုရင်မတူတော့ဘူးသူကအဲ့မှာကွဲသွားပြီ။အဲ့ဒီမှာအာစီးရီးယားဆိုတဲ့ empire ကြီးကကမ္ဘာမှာ power ကြီးလာပြီးတော့ဘသူကိုတတ်သိမ်းတော့လဲဆိုလို့ရှိရင်ဣတရီလတိုင်းပြည်ကိုသူတတ်သိမ်းတယ်။ Israel ကိုတတ်သိမ်းတယ်။ဒီယူရာတိုင်းပြည်ကိုတော့ဘသူတတ်သိမ်းလဲဆိုတော့ဘာဘူးလုံနိုင်ငံတတ်သိမ်းအဲ့ဒီကနေအီဂျစ်ကနေအာရှုရိတိုင်းပြည်ပါဝါကြီးလာတယ်။အာရှုရိတိုင်းပြည်ရဲ့လွှမ်းမိုးမှုဩဇာအာဏာကြီးမားမှုနဲ့လက်နက်အင်အားကိုစစ်ရေးရောစီးပွားရေးရောအင်အားကောင်းမှုကျသွားပြီးတဲ့နောက်ပိုင်းမှာဘယ်သူတက်လာလဲဆိုတော့ဘာဘူးလုံနိုင်ငံတက်လာတယ်။ယေရုရှလင်ကိုဝင်သိမ်းတယ်။ဒန်ယီလာတို့လက်ထက်ပါ။ဒန်ယီလာတို့တောင်မှပါသွားတယ်။ဘာဘူးလုံမှုဖမ်းခံရတာ။အဲ့ဒီချိန်မှာအစ္စရေးမှာရှိတဲ့ရွှေတွေငွေတွေတကယ့်ဟိုယေရုရှလင်မှာရှိတဲ့Israel နိုင်ငံရဲ့ကြွယ်ဝခြင်းဘုံအတည်ရွှေတွေအများကြီးဘာဖြစ်လို့လဲဆိုတော့ဘီလီယံနဲ့ချီတဲ့ရွှေတွေနဲ့ဒါဝိဒ်ကစုဆောင်ပြီးတော့ယေရုရှလင်မှာဗိမာန်တော်စောက်ဖို့အတွက်ပြင်ဆင်ခဲ့တာအလှခံခဲ့တာအခုတော့ရှောလမုန်မရှိတဲ့နောက်မှာဒီဗိမာန်တော်ရဲ့ရွှေတစားတွေဟာဘယ်လိုပါသွားလဲဆိုတော့ဘာဘူးလုံတိုင်းပြည်ကိုပါသွားတယ်ဘာဘူးလုံကလေကမ္ဘာမှာရွှေနဲ့ပတ်သက်ရင်အဲ့တုန်းကအချမ်းသာဆုံးဖြစ်ခဲ့ဘာဖြစ်တော့လဲဆိုတော့ဒီ empire တခုကျသွားတာ ਨੇ တက်သွားတာကဘေးအပေါ်မှာမူတည်လဲဆိုရင်အကျွေးပြတ်တာအကျွေးပြန်မဆက်နိုင်တဲ့အရာတွေပြီးွားတဲ့အခါမှာနိုင်ငံတွေကစီးပွားရေးအင်အားနဲ့ပတ်သက်ပြီးတော့ဘာလုပ်တော့တာလဲဆိုတော့စစ်တပ်သိမ်းမှုတွေဖြစ်လာတယ်တနိုင်ငံနဲ့တနိုင်ငံအခုဒီမှာဘာဖြစ်တော့လဲဆိုလို့ရှိရင် partial ကလည်းဘာဘူးလုံးကိုတက်သိမ်းလိုက်တာအကျွေးမပေးနိုင်ဘူးအတူအရန်များသွားပြီးမဆက်နိုင်တော့တဲ့အတွက်မထူးတော့ဘူးဘာဘူးလုံကငါတို့တင်းလိုက်ရအောင်ဆိုပြီးတော့သူတို့စင့်အင်အားလည်းကြီးသွားပြီးဆိုတော့ဘာဘူးလုံတင်းလိုက်တယ်အဲ့ဒီကစပြီးတော့ဘာဘူးလုံနိုင်ငံရွှေတိုက်ကိုသူတို့ရသွားတယ်အဲ့ဒီကနေစပြီးသူတို့ရဲ့ empire ကိုတိုးချဲ့တာကျွန်တော်တို့ဧဒရာဝိထုမှာဖတ်ရင်လည်းတွေ့ရတယ်အခန်းကြီး1အငယ်1မှာ128နိုင်ငံလောက်ရှိတယ်သူ့ရဲ့လက်အောက်မှာရောက်သွားနိုင်ငံတွေအများကြီးတိုးချဲ့ပလိုက်တယ် partial ကဒီနေ့ခင်နဲ့ပြောရင် partial ဆိုတာ Iran ပေါ့ကျွန်တော်တို့ကျမ်းစာအုပ်ထဲမှာတော့ပေရတိနိုင်ငံလို့ခေါ်တယ်။ Iran ။ဘာဘူးလုံဆိုတာတော့ကျွန်တော်တို့ခင်နဲ့ပြောရင်တော့ Iraq ပေါ့နော် Iraq နိုင်ငံ။အခုဒီမှာဘာဖြစ်တော့လဲဆိုတော့ Pasha ကသူတင်းပြီးနောက်ပိုင်းမှာ Pasha ကသူတတ်သိမ်းလိုက်ပြီးသူနောက်ပိုင်းမှာတော့သူဘာထက်ဖြစ်တော့လဲဆိုရင် Alexander the Great ကလည်းနောက်ပိုင်းမှာ Greek Empire ကြီးက Pasha ကိုပြန်သိမ်းပလိုက်တယ်။အားလုံးသိနေဆိုလို့ရှိရင်ခုနကပြောတဲ့အကျွေးပြဿနာနဲ့ငွေပြဿနာပဲငွေကြေးပြဿနာနဲ့ပတ်သက်ပြီးတော့ဂရိကလည်းပါရှားကိုထပ်သိမ်းပြန်အောင်ထပ်သိမ်းပြီးနောက်ပိုင်းမှာတော့ရောမအင်ပါယာဖြစ်လာတယ်နောက်ပိုင်းမှာတက်လာတာရောမအင်ပါယာကလည်းနောက်ဆုံးကမ္ဘာမှာတိုးချိန်တိုးချိန်ရင်းနဲ့ပါဝါတက်လာတယ်အဲ့ဒါရောမအင်ပါယာကြီးကဘလို့ပြတ်သုံးခဲ့လဲဘလို့အားယော့သွားခဲ့လဲဆိုတော့သူ့ပြဿနာကအကျွေးပြတနာနိုင်ငံမှာ तू ဟာဘာသာရေးဖျားချောင်းအဆောက်အုံတွေကို तू အရန်တိဆောက်ခဲ့တယ်ဒီယောမဖျားချောင်းတွေပေါ့နော် तू အင်ပါယာကြီးစိုးတဲ့ခေတ်ယောမဖျားချောင်းတွေ तू အတကုံတိုးချဲ့တယ်ပြီးတော့ကသူ့ရဲ့လက်နက်အင်အားတွေ तू တိုးချဲ့တယ်အာအဲ့ဒီမှာ तू တံတားဆောက်တာတွေ तू ရဲ့လုံဝကိုဒီသူ့ရဲ့ဒီ building တွေနဲ့ပတ်သက်ပြီး construction တွေနဲ့ပတ်သက်ပြီးအများကြီး तू ဟာပတ်စံအကုန်သုံးလိုက်ပြီးတော့ယောမအင်ပါယာကြီးကဘာဖြစ်သွားလဲဆိုတော့နောက်ဆုံးပတ်စံမလောက်ပဲအကျွေးထက်တက်တယ်။အဲ့ဒီကနေစပြီးတော့နိုင်ငံမှာပတ်စံကြီးသူကဒီပါလေပတ်စံရဲ့ရွှေတင်းကငွေတင်းကကိုတန်ဖိုးမှတ်မှန်တော့ပဲနဲ့နိုင်ငံမှာအများကြီးပတ်စံတွေထပ်ပြီးတော့ထုတ်လာတယ်။အဲ့ဒီကနေစပြီးတော့နိုင်ငံဟာအာရော့လာပြီ။သူ့နိုင်ငံရဲ့ပတ်စံရဲ့တန်ဖိုးတွေကယော့လာတယ်။အဲ့ဒီကနေစပြီးတော့နိုင်ငံကြီးဟာငွေနဲ့ပတ်သက်ပြီးတော့မရှိတော့ပဲနောက်ပိုင်းမှာTurkish Empire, Ottoman Turkish Turkey Empire ကြီးကသူတက်သိမ်းပလိုက်တယ်။အဲဒီနောက်ပိုင်းမှာတော့ပထမကမ္ဘာစစ်တွေပေါ်လာတယ် British Empire ပေါ်လာတယ်။နောက်ပိုင်းမှာဒုတိယကမ္ဘာစစ်ပေါ်လာတယ်။အဲဒီနောက်ကနေဘာဖြစ်တော့လဲဆိုဒုတိယကမ္ဘာစစ်ပြီးနောက်ပိုင်းမှာ American ကတအားတက်သွားပြီ။ American နိုင်ငံကြီးကတအားကိုကမ္ဘာမှာလက်နက်အင်အားငွေအင်အားအရန်တက်သွားပြီးတော့လူတော်တော်များများကဘာလို့ရတော့လဲဆိုလို့ရှိရင်gold standard လို့ပြောတဲ့ရွှေရဲ့ဆံပေါ့ရွှေရဲ့ဆံပေါ်မှာတို့ဘာလို့ရလဲဆိုတော့တို့ရဲ့ငွေတန်ဖိုးကိုဖျက်ရတယ်
သူတို့သုံးတဲ့ပတ်စံစက်ကူကတကယ် currency exchange အနေနဲ့ပဲတကယ်တန်ဖိုးအစ်စ်ကရွှေဖြစ်တယ်အဲ့တော့သူတို့ကရွှေအပေါင်ထားတဲ့အရာကိုသူတို့သတ်မှတ်ထားပြီးတော့သူတို့ပတ်စံတွေကိုသူတို့သုံးဆွဲလာတယ်စက်ကူပတ်စံတွေကိုပြဿနာဘာစတက်လဲဆိုအဲ့ဒီစက်ကူပတ်စံတွေက1983မှာအမေရိကဒီစက်ကူပတ်စံကိုရွှေစံချိန်ရဲ့ gold standard အောက်ကနေသူထွက်ပလိုက်တယ်နိုင်ငံကအဲ့ဒီနောက်ပိုင်းမှာအကျွေးတွေအများများလာပြီးတော့ပတ်စံ trillion နဲ့ချီအကျွေးတွေအများများလာပြီးနိုင်ငံမှာဘာလုပ်တော့လဲဆိုတော့တောက်လျှောက်တောက်လျှောက် American ဟာပတ်စံ print တော့တယ်သူနိုင်ငံမှာ government က print လာငွေဖောင်းပွားမှုတွေကအများဖြစ်လာပြီးငွေဖောင်းပွားမှုတွေကအများဖြစ်လာပြီးအရင်တုန်းကရွှေတအောင်စကို35ဒေါ်လာနဲ့ရပြီမြဲအခုချိန်မှာတော့ရွှေတအောင်စကိုသူတို့ကဒေါ်လာ2000နီးပါးလောက်ပေးရတယ်အခုတော့နည်းနည်းအပြောင်းလဲရှိမှာเนาะ1800 1900 2000ဝန်းကျင်အဲ့ဈားထဲမှာသူတို့လဲတယ်ဘာဖြစ်သွားတန်ဖိုးဟာတန်ဖိုးကျဆက်သွားပြီဘာလို့တွေ့ရလဲဆိုတော့နောက်ဆုံးသောကာလမှာအခုဒီ Middle East ပေါ့เนาะကျွန်တော်ဒီအရှိအလဲပိုင်းလို့ပဲကျွန်တော်သုံးလိုက်မယ်အဲ့ဒီနိုင်ငံဘက်ဒီမှာရှိတဲ့လူမျိုးတွေလူတွေကသူတို့မှာဘာခံယူချက်ရှိလဲဆိုသူတို့ရဲ့နောက်ဆုံးလာမဲ့သူတို့ရဲ့ခေါင်းဆောင်တွေရှိပေါ်ထွက်လာမယ်ပေါ့သူတို့မပေါ်ခင်မှာသူတို့ကသူတို့ရဲ့လူမျိုးတွေသုံးမဲ့ currency ဆိုတာရှိအဲ့ currency ကစက္ကူပတ်စံမဟုတ်သူကရွှေနဲ့လုပ်တာအရင်ခေတ်ကလို့ပြန်သွားမှာအဲ့ဒီရွှေပတ်စံကဘာမှလဲဆိုပထမကဘာစစ်မတိုင်ခင်ကတူရကီနိုင်ငံကအသုံးပြုခဲ့တဲ့ဒီ Turkish Empire ကြီးကဘာကြီးကိုအုပ်စိုးတော့သုံးခဲ့တဲ့ဒီနာပတ်စံလေးတွေဖြစ်တယ်အာရွှေနဲ့သုံးတာအဲ့ဘာလို့တော့မဆိုတော့နောက်ဆိုရင်စက္ကူပစံတွေကတန်ဖိုးရော့တဲ့ရော့လာပြီးနဲတဲ့နဲလာပြီးတော့ဖြတ်သိမ်းရတဲ့အထိဖြစ်လာပြီးနောက်ဆိုရင်တို့ကဘာလုပ်တာလဲဆိုတော့ဒီတို့ရေမလေးရှားနိုင်ငံမှာအစည်းအဝေးလုပ်ကြတယ်လုပ်ပြီးတော့နောက်ဆိုရင်တို့ဒီရွှေနဲ့ပစံတွေတို့လုပြန်လုပ်ကြမယ်ပြန်လုပ်လာမယ်ဘာလို့ဆိုတော့နောက်ဆုံးသောကာလမှာ anti christ ရဲ့ empire ကြီးကကမ္ဘာမှာကြီးစိုးလာလိမ့်မယ်ဘယ်လိုသွားနေလဲဆိုတော့ကျွန်တော်တို့ရေနောက်ဆုံးသောကာလဟာရောက်လာလေလေလူသားတွေဒီနေ့စီးပွားလုပ်တဲ့ပတ်စံရှာတဲ့ currency တွေဟာအာမခံချက်ပျောက်လာနေပြီပဲအခုပိုပျောက်လာတဲ့နိုင်ငံရေးတော်၎င်းယောဂပိုးချောင်းတော်၎င်းကဘာကြီးကမတည်ငြိမ်လာတဲ့အခါမှာပိုပြီးတော့လူတွေရဲ့လုံခြုံမှုတွေဟာပိုအားနေလာဘာနဲ့ပတ်သက်ပြီးတော့လဲဆိုတော့ငွေချေးဆိုင်ရာနဲ့ပတ်သက်ပြီးတော့သူတို့ပိုပြီးမလုံခြုံလာတော့ဘူးဒါကဘာရဲ့ view ဟာပေါ့ကဘာကြီးကကြည့်တဲ့ shoot down ပေါ့စီးပွားရေးကဘာကြီးရဲ့စီးပွားရေးကနေကြည့်တဲ့ shoot down ကျွန်တော်တို့ကသူတို့ shoot down နဲ့လိုက်ကြည့်လို့မရအောင်ကျွန်တော်တို့ရဲ့ shoot down ကကျွန်တော်တို့ရဲ့ရက်တီတာဟာနှုတ်ကပတ်တော်ပေါ်မှာတီဆောက်ထားတဲ့အိမ်ဖြစ်ရင်ဘာပဲရိုက်ခတ်ကြောက်ပေါ်မှာအိမ်ဆောက်တာဖြစ်တဲ့အတွက်မလဲဘူးတဲ့ကျွန်တော်တို့ကလဲမှာမဟုတ်ဘူး hallelujah သူတို့လဲလိမ့်မယ်သူတို့လဲလိမ့်မယ်ကျွန်တော်တို့ကတော့မလဲနိုင်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအဲ့ဒါ၄ပေါ့ကျွန်တော်တို့အဲ့ဒီအဲ့လောက်လဲတင်သိစရာမလိုဘူးအလောက်လဲနားလည်နေစရာလည်းမလိုအရေးကြီးတာတော့ကျွန်တော်ဘာကြောင့်ထည့်ပြောလဲဆိုတော့ဓာကြီးကိုကျွမ်းကျင်သွားအောင်နားလည်သွားအောင်ဆိုပြီးကျွန်တော်ရှင်းပြတာမဟုတ်ဘူးဟာငါလဲထပြီးတော့ဟိုသွားပြီးတော့ financial management school တွေသွားတက်ရင်ကောင်းမလားအဲ့ဒါ၄လဲပြောနေတာမဟုတ်ဘူးကျွန်တော်ပြောချင်တာနောက်ဆုံးတော့ကာလာရောက်လာလေလေငွေကြီးနဲ့ပတ်သက်တဲ့လုံခြုံမှုကပျောက်လာလေလေဒါပေမဲ့အဲ့ဒီလုံခြုံခြင်းကနှုတ်ကပတ်တော်ထဲမှာပဲရှိတယ်အဖြေကအဲ့ဒါ financial security ဖြစ်တယ်ငွေကြီးဆိုင်ရာလုံခြုံခြင်းကဒီနှုတ်ကပတ်တော်ထဲမှာပဲရှိတယ်။နောက်ဆုံးတော့ကာလာရောက်လာလေးတွေပုံပြီးမတည်ငြိမ်တော့ဘူး။ဘယ်နိုင်ငံမှမမလုံခြုံတော့ဘူး။အမြင့်ဆုံးသောဘုရားကြီးကွယ်ကာယဌာနတော်မှာနေတဲ့သူကပဲအနန္တတကူရှင်အရေးကိုခေါ်ရမှာ။ကျန်တာမလုံခြုံတော့ဘူး။ဘယ်မှမမလုံခြုံတော့ဘူး။ငွေကြီးနဲ့ပတ်သက်ပြီးတော့စီးပွားလုတ်တက်တာနဲ့မလုတ်တက်တာနဲ့မဆိုင်ဘူး။စီးပွားရေးမှာအရန်ကျွမ်းကျင်တာနဲ့မကျွမ်းကျင်တာနဲ့မဆိုင်ဘူး။ဘယ်သူဥစ္စာကမှလုံခြုံမှုမရှိနိုင်ဘူး။ဘယ်သူဥစ္စာမှဘယ်နေဘေးဥစ္စာကမိထလောင်မလဲဘယ်နေဘေးဥစ္စာကပြက်စီးမလဲဘယ်သူမှအာမခံချက်မရှိဘူးအဲကြောင်ကျွန်တော်တို့ကတော့ဘုရားသခင်ကျွန်တော်တို့ကိုလုံခြုံစွာနေရတဲ့အခွင့်ငြိမ်ဝတ်စွာနေရတဲ့အခွင့်ပေးလိမ့်မယ်အာမင်ဒါကြောင့်ဒီနေ့မှာအဲ့ဒီယာကုပ်ရဲ့ကောင်းငင်တမန်အကြောင်းကျွန်တော်လေ့လာရင်းနဲ့ဒါလေးကိုကျွန်တော်နားလဲဝါအောင်ကျွန်တော်အတူတူကနော်အားလုံးအတူတူလေ့လာစေချင်တယ်ကပ္ပဝုကျမ်းအခန်းကြီး31ကိုတွားရအောင်ကျွန်တော်တို့ရဲ့ကမ္ဘာမှာอิสราเอลလူမျိုးတွေမှာဘုရားသခင်ကလေဝတ်ပြုရ25 26မှာဘာတတ်မှတ်ထားလဲဆိုတော့ခုနှစ်နှစ်မှာတစ်ချိန်ဥပုံနှစ်ဆိုတာရှိတယ်။အဲ့ဒီဥပုံနှစ်ကိုသွားမှာခုနှစ်ရက်တနင်္ဂနွေကနေပြီးတော့စနေအထိခ
khone ya shi sani ni ya ubong ni ai ubong ni o tu khone ya myauk daw ni ko ubong ni lo kho pi lo khone hne myauk daw ni ko ubong hne lo kho sani sorry khone ya myauk daw ubong ni o tru ye hebrew saka ma shaba lo kho de shaba no ho english tan thwa so shaba po no shaba shaba tru tan thwa daw shaba ခုနှစ်ရက်မြောက်တော့နေ့ကိုရှဘလို့ခေါ်ပြီးတော့ခုနှစ်နှစ်မြောက်တော့ဥပုံနှစ်ကိုကြတော့ရှမိထလို့ခေါ်တယ်။နော်ရှမိထဘော SHEMITAH။အဲ့ဒါခုနှစ်နှစ်မြောက်တော့နေ့နှစ်ပေါ့ခုနှစ်နှစ်မြောက်တော့နေ့။အဲ့တော့ခုနှစ်ရက်မြောက်တော့နေ့ကိုဥပုံနေ့လို့ခေါ်ပြီးခုနှစ်နှစ်မြောက်တော့နေ့ကိုဥပုံနှစ်လို့ခေါ်တယ်။အဲ့ဒီရှမိထဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလို့ခေါ်လဲဆိုတော့ ဘလို့ခေါ်လဲဆိုတော့ falling လို့ခေါ်တယ်နောက်တစ်ခုက collapse လို့ခေါ်တယ်ပျက်စီးမယ်ပြိုလဲမယ်သူတူတူနာမည်မှာဟိုအဓိပ္ပာယ်ပါနေတာအဲ့တော့အဲ့ဒီခုနှစ်နှစ်မြောက်တော့နေ့မှာ Israel ကိုပြားတကယ်ခုနှစ်စတော့ဘာလဲဆိုတော့ဘေးတံကိုစေလွတ်မယ်7 punishment ဒါကြောင့်လေဖျားရဲ့ပြည့်ညက်တော်ဟာစေပါရှိတယ်ဖျားရဲ့ပြည့်ညက်ကိုနားမထောင်တဲ့အတွက်ခုနှစ်စတော့ဘေးဆိုရယ်7 punishment သူတို့ပေါ်ရောက်လာတော့ခုနှစ်ကိုတစ်ဆယ်နဲ့မြောက်လိုက်တော့ဘယ်လိုခုနှစ်စဆိုတော့ဘယ်လောက်ဖြစ်သွားလဲဆိုတော့ခုနှစ်ဆယ် Israeli ကတို့နိုင်ငံကြီးကအနားရသွားတယ်။ဘုရားစကားနားမထောင်တာခုနှစ်စအနားရသွားတယ်။ဘုရားပြောအလုံးမလုံးနဲ့ဒီမြေကိုအလုံးမလုံးနဲ့လို့တေချာသတ်မှတ်တယ်။ဒါပေမဲ့ဒီမြေကိုသူတို့ပတ်စံလိုချင်တော့သူတို့အလုံးလုပ်ကြတယ်။အဲ့တော့ဘုရားရဲ့တမန်တော်ကိုသူတို့စန့်ကျင်ပြီးအလုံးလုပ်လာတဲ့ခါမှာဘုရားကသူတို့ခုနှစ်စတော့တရားဆိုပြီးဘာဘူးလုံးနိုင်ငံကိုတက်သိမ်းခိုင်းတယ်။ဘာဘူးလုံးပါသွားတယ်။ဣသရေလ
အဲ့ဒီဥပုံနှစ်ကြီးကထူးဆန်းနေတယ်ဘာဖြစ်တော့လဲဆိုတော့အဲ့ဒီဥပုံနှစ်တိုင်းမှာကဘာမှာဘာဖြစ်လဲဆိုတော့ financial collapse ဖြစ်တယ် stock market မှာအလုံးပြိုလဲတယ်ဘယ်နှစ်မှာလဲဆိုတော့ကဘာရဲ့စီးပွားတွေ stock market တွေငွေကြေးတန်ဖိုးတွေကဘာမှာဘေးအချိန်မှာအကုန်လုံးကျသွားလဲဆိုရင်ဥပုံနှစ်တိုင်းမှာကျဥပုံနှစ်တိုင်းမှာအဲ့ဒီပတ်တန်ကြီးကပါလာတယ်1983မှာအကြီးကျယ်အမေရိကမှာတခါတည်းငွေကြေးတန်ဖိုးရောအမေရိကန်နိုင်ငံမှာရှိတဲ့ stock market တွေအကုန်ပြိုလဲဘယ်နှစ်လဲဆိုတော့ဥပုံနှစ်မှာ1983ဥပုံနှစ် 1980ဥပုံနှစ် 1989ဥပုံနှစ် 1994ဥပုံနှစ် 2001ဥပုံနှစ်အဲ့2001မှာဘာဖြစ်လဲတခါတည်းသူတို့ World Trade Center ကြီးကပြိုကျတယ်သူတို့ရဲ့ကမ္ဘာကုန်သွယ်ရေးဘယ်နေ့မှာလဲဆိုတော့စက်တင်ဘာမှာပြိုတယ်စက်တင်ဘာဆိုတော့ဥပုံနှစ်ကိုဝင်ကားစားစက်တင်ဘာဆိုတာဘာတွေ့ရလဲဆိုတော့ဥပုံနှစ်ထဲမှာပဲအရာခသိန်းပြိုကြအရာခသိန်းပြိုလဲကျောင်းဒီလာမဲ့စက်တင်ဘာကဥပုံနှစ်စပြီအခုလာတော့မဲ့စက်တင်ဘာအရေးပဲပါလဲဆိုတော့ကျမ်းစာရဲ့ prophecy အရာလာမဲ့2021ဒီ2021စက်တင်ဘာကနေ2022စက်တင်ဘာကလေသူကဥပုံနှစ်ကြရတယ်။ကဘာမှာဘာဖြစ်လဲဆိုစီးပွားရေးတွေထိုင်ငိုရမယ်နဲ့။ဒါပေမဲ့ဒါဟိုကျွန်တော်ပြောချင်တာဟိုအတိတ်မှာဖြစ်ခဲ့တဲ့ pattern ကိုပြောပြတာ။ဟိုကျွန်တော်တို့ဖျားစကားဖျားစကားကျွန်တော်ဒါဒီနှစ်ပိုင်းကိုရှင်းရမယ်။ Logos က Logos Prophecy က Prophecy ရှိမှာဖြစ်ခဲ့တဲ့ history ရဲ့ pattern ပြန်ဖြစ်တာ pattern က pattern ပဲဒီနှစ်ပိုင်းသုံးပိုင်းကိုပိုင်းချပြီးနားလည်ရမယ်ဟုတ်ပြီနော်ဟိုကျွန်တော်တို့ကဟိုဖျားစကားပြောရင်ကျွန်တော်ဖျားစကားပြောတယ်လို့ထားရိုက်ပြောတယ်ဖျားကျွန်တော်တို့ဒီ history မှာဒီလို
pattern တွေရှိရဆိုဒီလို pattern တွေရှိရလို့ကျွန်တော်ပြောတယ်။ချမ်းစာဒီလိုပြောရဆိုဒီလိုပြောတယ်เนาะကျွန်တော်တို့မရောစေချင်ဘူးဟုတ်ပြီနော်အားလုံးဆရာဂျော့ရှွာပြောတယ်ယူရမဖြစ်စေချင်ဘူးဂျော့ရှွာတရားဟောပြီးတော့မှဆရာဂျော့ရှွာဒီလိုပြောတယ်ဆိုကိုယ်အကုန်လုံးရောချခံရတယ်မဟုတ်သေးဘူးဗောနော်အဲ့တော့ကျွန်တော်လည်းဘုရားကစကားပြောတယ်ဖွင့်ပြရဆိုကျွန်တော်အားဘုရားသခင်ကျွန်တော်တို့ဒီဟာဖွင့်ပြတယ်ဟို bankrupt ဖြစ်မယ်ဆို bankrupt ဖြစ်ကျွန်တော်ဘုရားသခင်ပြောတဲ့ဟာကျွန်တော်တိုက်ပြောတယ်ဟိုတချို့ဟာကြတော့ဘုရားပြောတဲ့ဥစ္စာဓာတ်ရိုက်ဘုရားဖွင့်ပြတဲ့ဟာရှိတယ်တချို့ဟာကျွန်တော် study လုပ်ပြီးလေ့လာတဲ့အရာတွေပြောတာရှိတယ်နော်ဒီအရာလေးတွေကိုတော့ကျွန်တော်အားလုံးကိုဟိုမြင်စေချင်တယ်ဗောနော် okay အဒီမှာအခုမာတွေ့ရလဲဆိုငွေကြီးနဲ့ပတ်သက်တဲ့လုံခြုံမှုဟာစံစာထဲမှာပဲအဖြေရှိတယ်။ဒါကတော့ကဘာကြီးမှာစီးပွားပြိုလဲစီးပွားတက်အရာအလုံးရဲ့အတက်အကျကစံစာကပြက်ကင်ဖြစ်တယ်။လူပြမသိဘူး။ဒါစံစာကိုစိတ်ဝင်စားပဲလောကရဲ့ idea တွေနောက်လိုက်သွားရင်သင်ပြိုလဲလိမ့်မယ်။ဆိုကျွန်တော်တို့စံစာဘယ်နေ့မှာဘာဖြစ်မလဲဆိုတဲ့ပြက်ကင်လိုဖြစ်တယ်။အမစီအဘယ်ပြက်ကင်ရမှာစံစာကစာအုပ်ကြီးမဟုတ်လား။အဲ့ဒီစာအုပ်ကြီးကိုပြက်ကင်ဖြစ်တာကျူဖော်ပြမယ်ဘယ်နှခုနဲ့မှဘာဖြစ်မယ်ဘယ်နှရက်မြောက်တဲ့နေ့မှဘာဖြစ်လာတော့မလဲအကုန်ကွက်တိဖရာသခင်ပြောတဲ့အတိုင်းပဲကွက်တိဖြစ်တာအားလုံးဟာအဲ့တော့အခုဒီမှာကဘာဦးကျန်31เนาะဒါနည်းနည်းလေးဂျားထဲမှာထည့်ပြောလိုက်တာကဘာဦးကျန်31ဆိုလှန်လာကြမှာဆိုလို့နည်းနည်းဂျားထဲမှာထည့်ပြောတာကဘာဦးကျန်ဆိုတော့နည်းနည်းရှားရတယ်လေအကျုံကြည့်အောင်เนาะကဘာဦးကျန်31အခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုရင်အခန်းငယ်7ကိုဖတ်ရအောင်ခန်းငယ်7ဘုရားတကြီးကောင်းကင်တမန်ကလည်းယာကုပ်ဟုအိမ်မက်၌ငါ့ကိုခေါ်လင်အကျွန်ုပ်ရှိပါ၏ဟုငါထူ၏ဘုရားယာကုပ်ကိုညမှာအိမ်မက်မှာစကားပြောတယ်။ "तू ကလည်းမျော်၍ကြည့်လို့တိရစ္ဆာန်မနဲ့ပေါင်းဖော်သောတိရစ္ဆာန်အထူးရှိသမျှတို့သည်အပြောက်အကြားမှစ၍အထွေထွေသောအစင်းရှိကြ၏အကြောင်းမူကားသင်၌လာဘံပြုသမျှကိုငါမြင်၏မင်းတို့လာဘံအနိုင်ကျင့်တာငါမြင်တယ်မင်းတို့လာဘံအနိုင်ကျင့်တယ်မင်းလုပ်ငန်းကိုလိုက်လိုက်လှုပ်တယ်မင်းကဒီတိရစ္ဆာန်မွေးရင်မင်းရဲ့အခဖြစ်ပေမဲ့ तू ကငါယူမယ်ဆိုပြီးလှုပ်သွားတယ်မင်းမှာလာဘံအနိုင်ကျင့်တာငါတွေ့ရတယ်ကောင်းကင်တမန်ကယာကုပ်ညမှာစကားပြောတယ်အဲ့ဒါအခန်းငယ်7မှာsorry အခန်းငယ်73မှာငါကလည်းသင်သည်မှတ်တိုင်ကိုစီလောင်း၍ငါ၌တစ္ဆာပြုရာဘေဒလအယက်ဤဖျားဖြစ်ဤဟာဒီကောင်းကင်တမန်သူ့ကိုယ်သူဘယ်လိုပြောလဲဆိုငါကတဲ့မင်းနဲ့ဘေဒလဆိုတဲ့နေရာမှာမင်းစီလောင်းပြီးတော့ကြောက်တုံးခေါင်းအုံးလုံးကကောင်းကင်တမန်နေတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်တွေးခဲ့တုံးကကောင်းကင်ဖွင့်တုံးကအဲ့ဒီတုံးကမင်းတွေးခဲ့တဲ့ဖျားပဲတဲ့လာပြီးမိတ်ဆက်ຢາກົກບົວມາອ້າຍພະຍາບໍ່ຄາມາຕິແກ່ອີໂຕຈောက်ລຸຖ້ອບປີ້ຍິນແລ້ນມາປິ່ນມັນລຸອ້າຍໄລດາອີ່ອ້າຍແດນຍາກະຕະໄຈງກະອາບຣາຮັມພະຍາບໍ່ກູ້ກວຍແກ່ດິນຍາອ້າຍຈောက်ຕົງມາຂ້ອງອົ້ມອີ່ອ້າຍໄລດາອ້າຍຍາມາໂມກ້ານຫນີປ່ນລາໂຕຕື່ໄລຍາເອີ້ອັນນະດີຍາກະຢູ້ຢູ້ຍາມາບໍ່ຮູ້ເບເດກະບາອູ້ຈາ28ມາປາແດຜັດຈິດີຍາຢູ້ຢູ້ຍາມາບໍ່ດີຍາພະຍາທະຄິນຍະບົ່ງເບິ່ງມັນເບສຸບິໂຕວ່າသူခေါင်းအုံးနဲ့ကြောက်ကူသွားစီလောင်းမလိုက်စီလောင်းပြီးသူကတခါတည်းပြောခဲ့တယ်ဒီနေရာကငါ့ကိုယူပါယုံပေးတယ်ဒီနေရာငါ့ကိုဝင်ကျင်မျက်စိပွင့်စေတယ်ကျွန်တော်ဒီနေရာမှာဖရာသခင်ကောင်းကြီးပေးသမျှဆယ်ဖို့တဖို့ပြန်လာပေးပါမယ်တခါတည်းပြောလိုက်တယ်သူဒီနေရာမှာသူတခါတည်း covenant လုပ်တယ်ဆယ်ဖို့တဖို့ဆိုတာ covenant ဆယ်ဖို့တဖို့ဆိုတာဒိန်ညင်ဖြစ်တယ်ဒါကောကိုရောကျွန်တော်ကိုကိုရောဖွင့်ပြချက်ပေးတယ်ကိုရောကျွန်တော်ကိုယူပါယုံပေးတယ်အဲကြောင့်ကိုရောနဲ့ကျွန်တော်ပြင်ညင်ဖွဲ့တယ်ကျွန်တော်ရသည်မကောင်းကြီးရဲ့စေဖို့တော့ကိုရောရှိပြန်ယူလာမယ်သူဘာလုပ်လိုက်လဲဖခင်နဲ့သူ covenant လုပ်လိုက်တယ်ဒီနေရာကိုသေးလာမယ်အဲ့ဒီနေရာတရက်မှာဘာဖြစ်လာဆိုယေရုရှလင်ဖြစ်လာတယ်ဘေဒလကဣသရေလမှာဘေဒလနဲ့ယေရုရှလင်ကနှစ်ခုမတူဣသရေလမှာအခုရှိတဲ့ဘေဒလတတ်တတ်ယာကုပ်ကြောက်တုံးခေါင်းအုံးနဲ့ဘေဒလယေရုရှလင်ကိုပြောတာတရက်မှာယေရုရှလင်ဗိမာန်တော်ကိုသူတို့ဘာတွေယူလာရလဲသူတို့ရဲ့ဆယ်ဖို့တဖို့တွေအူးသီးတွေပူဇော်တက္ကရာတွေကိုယူလာရတယ်အဲ့အခုအဲ့ဒီဖခင်ကယာကုပ်ပြန်လာတွေ့ပြန်လာတွေ့တော့ဘာပြောလဲဆိုတော့ယာကုပ်ငါကမင်းမတ်တိုင်၌မင်းမတ်တိုင်ကိုတဲ့စီလောင်းရင်ငါ၌တစ္ဆာပြုရာဘေဒလအယက်ဤဖခင်ဖြစ်ဤတဲ့ယခုထ၍အလုံးဖတ်ကြအောင်အငယ်73မှာယခုထ၍ဤအယက်မှထွက်သဖြင့်အမျိုးသားချင်းတို့နေသောပြည်တို့ပြန်သွားလို့ဟုငါအာမိန်တော်မူဤဟုယာကုပ်သည်ကြားပြောပြီးနေယာခေလနဲ့လေအာတို့က
အကျွန်ုပ်တို့ဒီကိုယ်ပိုင်အိမ်နဲ့အဘဲတို့ဆိုင်တယ်နီးအကျွန်ုပ်တို့အဘဲတို့အမွေခံရတယ်နီးသူဒီအကျွန်ုပ်တို့တကြွတဲ့နိုင်ငံသားတို့မှတ်တီကိုမဟုတ်တော့အကျွန်ုပ်တို့ရောင်းစားခဲ့ပြီတကားကျွန်ုပ်တို့အဘမှာဘုရားသခင်ရုပ်သိမ်းတော်မူသောစီးစဉ်ရှိသည်များဒီငါတို့ဥစ္စာငါတို့သားသမီးဥစ္စာဖြစ်၏တို့ဖြစ်၍ဘုရားသခင်မှားထားတော်မူသည့်တိုင်းယခုတွင်ပြုပါလောဟုပြန်ပြောကြ၏တဲ့ယာကုပ်ကအဲ့နဲ့ယူပါရုံရပြီအိမ်မှမှာကောင်းတယ်တမန်အခုထတော့မင်းရဲ့ဘိုးဘေးတွေနေတဲ့အတိုင်းမျိုးပြန်တော့သူထွက်လာတာ20ရှိပြီ20ဒါကြောင့်လေ20ဆိုတာ prophecy ပဲ20ပြီးတဲ့21ကဘုရားသခင်နောက်တဲ့ season တစ်ခုပို့တဲ့နှစ်ကြောင့်2020ဘုရား transition လေးကိုပို့လာတယ်2021စပြီးပြောင်းရမယ်ဘုရားအသင်းကို sub move ကမယ် sub ထားစပြီးတော့ထွက်ရမယ်အဲ့ဒါသူဘာပြရလဲဆိုတော့20ကြာပြီးနောက် 21ဘုရားသခင်ကစပြီးတော့ယာကုပ်ကိုတစ်ချိန်ကဂတိပေးခဲ့တဲ့ဘုရားဒီနေ့မှစကားပြန်လာပြောတယ်အဲ့ဒါနဲ့ဘာဖြစ်တော့လဲဆိုရာကုတ်မင်းခုထပြီးတော့သွားတော့တယ်မင်းရဲ့ဘိုးဘေးတွေနေတဲ့အာဗြဟံဣဇက်တို့ရှိတဲ့တိုင်းပြည်အဲ့ဒီကိုပြန်တော့မင်းရဲ့အဘရှိတဲ့ဣဇက်တိုင်းပြည်ကိုပြန်ရမယ်အဲ့ဒါရာကုတ်ကပြန်ဖို့ဖြစ်လာတဲ့အချိန်မှာသူမယားရာခီလာနဲ့လီအာလည်းဘာပြောလဲဆိုတော့သူ့မိသားစုကလည်းဟာသွားရအောင်နဲ့သွားရအောင်နဲ့သူကလည်းသဘောတူတယ်ဒါကြလေကိုပဲတက်ကြွပြီးအနာကသူမတက်ကြွရင်လည်းမဖြစ်ဘူးလေနော်ဟိုကလည်းငါတို့ဘာဖြစ်လို့ဒီမှာဆက်နေနေမှာလဲတဲ့လာဘန်တို့ရဲ့အဖေလာဘန်ကငါတို့ရဲ့အဘငါတို့ပေါ်မကောင်းတဲ့ငါတို့ရောင်းစားတယ်တဲ့သူစီးပွားအတွက်သူအကျိုးအမြတ်အတွက်ငါတို့ရောင်းစားတယ်တဲ့အဲကြောင့်ငါတို့ဒီမှာဆက်မနေဘူးငါတို့သွားရအောင်နဲ့မင်းရဲ့ဘိုးဘေးတွေရှိတဲ့အတိုင်းပြည်ကိုသွားရအောင်ဆိုပြီးတော့ယာကုပ်ရဲ့အဘအဖြစ်ရဲ့ဣဇက်တို့ရှိတဲ့အတိုင်းပြည်เนาะအဲ့ဒီနေရာကိုဒီပါလေဘိုးဘေးတွေပေါ့เนาะဖခင်တခင်ဂရိပေးခဲ့တဲ့မြေကိုသူတို့ပြန်ကြတယ်ယာကုပ်ကဒါနဲ့ဘာဖြစ်တော့လဲဆိုလို့ရှိရင်အခန်းငယ်ကျွန်တော်ဘယ်လောက်ကိုဖတ်စီခြင်းလဲဆိုရင်အခန်းငယ်19ကိုဖတ်ရအောင်အားလုံးထိုကယာကုပ်သည်ခြောက်၍မိမိသားမယားတို့ကိုကလောက်ပေါ်မှစီးစေ၏မိမိတိရစ္ဆာန်ဤဟုသောပါတနာယံအရ၌ယာသောတိရစ္ဆာန်ရှိသည်များတို့နှင့်ယာတတ်သည်များဥစ္စာတို့ကိုဆောင်ယူ၍အဘဣဇက်နေရခါနန်ပြည်သို့ခရီးသွားလေဒါနဲ့သူဘာဖြစ်ပြီလဲခါနန်ပြည်သူခရီးသွားပြီအဲ့ဒါနဲ့လာဘန်အဲ့တဲ့င်းကိုသူဘာပြန်ဖြစ်တော့လဲဆိုလို့ရှိရင်လာဘန်ရဲ့ဥစ္စာနော်ဒီလာဘန်ရဲ့သားသမီးတွေလာဘန်ရဲ့ဥစ္စာတွေနဲ့အကုန်လုံးယာကုပ်ကထွက်သွားပြီအခုဘာဖြစ်ပြီလဲဆိုရှူရီလူလာဘန်ကအခုလိုက်ပြီလိုက်တဲ့အချိန်မှာဘုရားကဘာပြောလဲဆိုအခန်းငယ်22မှာယာကုပ်ပြေးချောင်းကို3ရက်မြောက်သောနေ့၌လာဘန်ကြားသည်လဲညီအကိုတို့ကိုခေါ်၍9ရက်ခရီးလိုက်သည်ဖြစ်ဂီလက်တောင်ပေါ်မှာမှီလေ၏အဲ့နဲ့မှီသွားပြီအဲ့နဲ့ဘုရားသခင်သည်ရှူရီလူလာဘန်စီတို့ညအချိန်တွင်အိမ်မက်၌ကြွတော်မူ၍ဟာလေလုယာဖယားသခင်ကယာကုပ်ရှီကိုပဲကောင်းငင်တမန်ကအိမ်မက်မှာကြွတာမဟုတ်ဘူးလာဘန်ရှီကိုလည်းကြွလာတယ်နည်းလာဘန်ကဘာပြောလဲဆိုတော့တင်းဒီယာကုပ်အားကောင်းမကောင်းကိုမပြောနဲ့သတိပြုတော့မှမိန်တော်မူလေလာဘန်ကဘာလာပြောသွားလဲဆိုတော့မင်းယာကုပ်ကိုမထိနဲ့တော့မင်းယာကုပ်ကိုမကောင်းလားမပြောနဲ့ယာကုပ်ကိုအငင်းခုန်မလုပ်နဲ့တော့ယာကုပ်ကိုမတိုက်ခိုက်နဲ့တော့ယာကုပ်ကိုပြဿနာမရှာနဲ့တော့ဆိုပြီးတော့ဖယားကလာဘန်ကိုအိမ်မက်ထဲမှာကြိုပြီးသတိပြုလာဘလောက်တိကျွန်တော်တို့ဘုရားဟာဖျားနေတွိုင်းလုံကြုံလေတခါတလေလာဘန်လိုက်လာတာတော့ကျွန်တော်သိကြမှာသိပါလာဘန်ရောက်လာရင်လည်းဘာလို့လို့လောက်အောင်ကျွန်တော်သိကြမှာသိပါဒါမဲ့ရှားကုတ်မှာသူ့မှာကောင်းကြီးများစွာနဲ့သားသမီးမိသားစုတွေကောင်းကြီးမင်္ဂလာတွေများစွာနဲ့သူပြေးပြီအခုလာဘန်ကရောက်လာပြီဒါမဲ့ဖျားကတခါလေလာဘန်ကိုသတိပေးတယ်မင်းကငါမှီတော့မှီခွင့်ပေးမယ်ပြဿနာတွေကကျွန်တော်တို့မှီရင်တော့မှီလိမ့်မယ်အဲ့ပြဿနာတွေကျွန်တော်တို့ထိလို့မရဘူးဖခင်ကြိုပြီးသတိပေးထားတယ်2021မှာပြဿနာတွေရိုက်ခတ်လာလိမ့်မယ်အမျိုးမျိုးသောအရာတွေသတင်းတွေကြားလိမ့်မယ်ဒါမဲ့တော့ငါလူတွေကိုမထိနဲ့တော့ဟိုမှာဇွန်မီတင်ထဲမှာပါတဲ့သူတွေတွေ့လာဒီလူတွေဒီလူတွေတယောက်မှမင်းမထိနဲ့တော့ဆိုကြိုမာထားမှာဖခင်ဟာလေလုယာကြိုမာထားတယ်သင်တို့အာမင်သင်တို့ ਨੇ ပတ်သက်ပြီးဖခင်ကြိုမာထားတယ်ရန်သူတွေကိုကြိုမာထားတယ်ကျွန်တော်တို့ရဲ့အန္တရာယ်တွေကိုသတိပေးထားတယ်ဒီနာမည်နဲ့တယောက်မထိနဲ့ဒီ oppo phone နဲ့တရအဲ့လိုတော့မရဘူးတခါတယ်သင်တို့ဘုရားသခင်ကမထိဖို့အတွက်ဘုရားကြိုတတိပေးထားတယ်ဘလောက်ကောင်းမြတ်တယ်ဘုရားလေကျမ်းစာထဲမှာလေအာဗြဟံအဲဂုတုတိုင်းပြည်ကိုအစာခေါင်းပါလို့ပြောင်းသွားတယ်ဟိုရောက်တော့အာဗြဟံရဲ့မယားကိုဖာရောဘုရင်ကသိမ်းပလိုက်တယ်
Abraham ye mayau tinglu de. Paro bin ye nan do ma akung a mingala phit gon. Ji yong no. Paro bin ye nan do ma Sarah go ting mi lu Abraham mayau ma twa thi lu ta cha tu twa thi pyatana ma chi. Abraham maya twa thi mi da. Taru nan do de ma le ta cha ho ho a myo tami a myai shi ma be taru. Ji no. Payane bringing put out it out of me, Payaya bringing out my machine to a young one. Janet Duro Parobinga, Ninja seen in tea pine green shibi may Abraham Hajaro. What is it? Mara, do get an Abraham Yama, what you get an Akuba Pirzo, Nando Kuru Aming Lap, Nando my Yogaria, Nando my Akum Piazzi, Nando my Akum Dukaya, Ah, Paroya, Egypt Kulo, Akum Bankrupt, Akum Piazigo. Now, so no Abraham Yao, Pian Aya, Abraham, Mimia, you be there. I go look out there. Pian, you are also Mayale, Pian, Pian, Lujan, I let go, baby Nanga, and Yan Pian Trakaya. Palace Raw Piane, but Damien look big, Grega. Did you want Long Chong Wabi? Yan Long Chong Wabi. Machine Naimbu, Arnere, Mapio Naimbu. Messi name, Mene, a Baimaro, Abraham, Arnere. Yes, in a minute by my rope, Paro to Banyam Remedy. To Ego do yaw to Basham and to Namale. Yes, in a minute by my rope, thing, Luria Chin, a ya ane drop. Tabby Mele, Payane, Covenant looked hard to ye by my Paya the King, a gonking to my daddy a party. Who Babidorzo, Abraham, how dotty later, who Babidorzo. Ego do Kulum Johnson. And now so Abraham and young Arunanga from Miami. It's really the eight time. It's really a dotty paro. It's really a junk and hiding. It's really who Laza come on with you. It's really a nice day. It's really a yadu come on with you. I think about Payane bringing for Riley. Yadu come on with me. A mabina to do Kayo Laza, Mamma can look nice such a nice a 19 and 19. A 19 and Louis. I go tea. Oh, Babylon. So it's really go punch of Dalu. A who ego do you to go on Pounce and worry. Moshi at Tuani and Aru Trumps or Pimatro. Pimatro do Kayo double. What your Piazico Dwame, Aru Torem, Piao Toku, and Aru Kayito Yellow Dwago and Bezu, or Quim of you do Kayo double. Piane Dwaro, Yan Long Joe. Pia Dipida, General Dysam. Kwaujan Kanji, Paloma is we. Nasan Choma. So you Kwaujan Kanji. Nasema, a kanga chop. Wow, Nase, a nga chop. To a man, I piatic at it, man, be then the Pyama dot the bonnet beauty on Adi, then the Dugo, Mabia Mazi in it, then on Asi Davi, Dopi, to me man at Bompo Yado, Queen Lama beat it. Yakuma, do you meow, do up yam below, do the prophecy, do a post suit down eh? Temples down into the attachanta, then the attachanta yali. Pian, you may be bending it, then must have it, then it's signed out to a bound of the e camera. The yali me who may no movie. A beamalam meo, Payat, a caric, a met him as a gala girl. Minku, Marad, Abraham Yard, the Chamayazo Namabio, Abraham Mayama, me at Watti, I mean, Paro Jama Pavula. Paro on the Doga Yalu Piano Libraries, who a beamalaga Latina. Abraham Yao, thing it a pigeon, Piaga, Emma Mazagabu, Tomatine, Milna, Quimabule. How Quimabule? Abraham is signing Hazopia, Tiwimabu. That a Piabaca be the security pit. Piabaca General be the Long Jong Mupit. And at Hubapilo Yazo, Abraham Yao, Piambia. Two meals who don't be in Gongji Pimis or two down in Canada. Hallelujah. Amen. Amen. And at Kutimale. Timale Patrialiso Abimalam Mio, General Kura and Tom Pione. I met them Piane mainly. Then with Chimia Pudra, Eddie Ludupia, Ama Mouse, Gabioma. Then Gongi Bay will Lurai Media, Piama Mio to us. Now so a go main or Ama Mabioma Pia. Ama Tima Purepia. Generalima Moregale being a Chimia who made. Morege, a shimpinio, low chan, and moon, but a bit of morege, and yai kuni bigger. Low chan, and yani, lumiao cigarette, two attack, chanda cigarette, to a maid, the being made wabi. But do my dreamy out, along and made wabi. The yale jago, shimpinga, aim of you, ashwirua. Aim of you in it.
ငါအိမ်မပြောဘူးကွာတဲ့ငါတို့ဘသူကိုကောင်းကြီးပေးဖို့ကြံသွားလည်းမသိဘူးတဲ့ဟိုစည်ရင်းစာအုပ်တွေပြန်ဖတ်ကွာဆိုပြန်ဖတ်တော့ဟာတဲ့မော်ဒယ်ကဲဆိုတဲ့သူတွေကျွန်တော်စုမချသေးဘူးတဲ့အိညာမှာသတိပေးကြည့်အားလုံးနေတယ်ဖះမမိပေးဘူးတော့တင်းရငွေကြီးနဲ့ပတ်သက်တဲ့ကောင်းကြီးတင်းဖះနဲ့ပတ်သက်ပြီးတော့တကယ်စက်ကက်ခဲတွေကမှန်ခဲတွေကတခါခါကျရင်ဟင်ဟာကြီးကောင်းကြီးရဖို့အတွက
lau le takali pinya pinya ye iya mabiu mati nai. Belu lau in kau mule, belu siwa lau in kau mule, belu lau dua mule. Ngah dari ngah nama mule. Jadi nama siu longjo mushi bidatnya. Apa belu so? Piyat keng kura inga. Tengok kauji pibu le aimat ini sekarang biu bi lima. Tadi bi bi lima. Ame aku lo bapil le siro. Abraham ye menyapa awak. Abraham aib biu le. Huma abim le aib biu. Aimat ini masa sekarang biu kah. Abraham AC betul menyapa. Tua si mat tu jom cuci. Ini kah le parabe le piyat piam bi le menyau. Di mana cedu le? Yen dekat leh tempa buma ba, piah piah biri. Yen awal leh tiba buma ba, piah cincin piah biri. Tempe nang yang mati ni ni, tempe jombul ini dekat leh jaya mati ya, anjing kahwin lu yu kahli me. Holu latai lu di luar, tentau lu holu demi atai lu am yosong jombul ini. Yen dekat hari leh aku piah biri, now anaga tu leh piah usai cahli do piah aku piah biri me piah sempit. Jauh aku dua patu ya leh so, Abraham cici, yen longjong ni tu buah, tu melayu tay ne. Abraham ye pansai mule ma, nama yo siapa kau semua tu melayap je, kami tu melayap ya, ati macam, piati, tengah ye pe obsari tambo ciri le pe ya masuk piaga, ati macam u, aku pilihan tu ini, amen. Tapi jangan cuma ciao, kebawa ujian kan kita tunggu sedikit pilihan tua ya, kebawa ujian tunggu sedikit. Akan ye belakuk paman esok. Angin nasi ni kau payah. Angin nasi ni kau kau tahu sejak angin tu. Tadi mai suap pule bi dekah. Laban kah ya kau kau min min lumai be. Min di lo balu lo balu tapi ya la. Tapi ramu payah pi kain lah. Payah dikin kurang sama ni ni lo pi lo biobi dah. Ini. Ane ya kau tahu ngan nyenzai na. Ane laban biobi min balu pi ya la. Ngan min kau tiri lo ya. Min ngan nyenzai lo ya la. Upah wujudnya tu yang beli, he memang agen saya tu ya. Mereka wujud dia longjong mesti lalu beli. Mereka pasang agen longjong mesti lalu, mereka longan dia longjong mesti lalu. Mereka wujudan boleh dia longjong mesti, wujudan buat ni rancang, ni rancang tu ada. Yang mana yang masuk ni rancang lah pasang, tak buat. Mereka beli yang mana longjong lalu beli, memang agen saya ni ni. Kami total ni, hallelujah. Mana ni ya mana? Tengi abah kuku itu piat kendi jual lagi. Ya aku dong tak kawet dulu dah piat, pi dah lab. Ane laban papi so, min api ya piat, min api di kuku le piat, min pio pio ni jah Abraham kuku le piat, Isa kuku le piat, min ya bobi di kuku le piat. Mana ni ya ngasih jual lagi? Mana ni ya ngasih jual lagi? Ya aku ah. Kau makan kau, mabio ni, tadi piu lah hunkau piu le. Mereka aku dengan orang tiri ya, tapi kami pun mati le. Pablo so, aku piu mah dah le, wanin piu dah le, mati ni le, jago. Jangan lupa aku piu ga, ini lu longjong jin piu le piu apa je. Jangan lupa aku piu, ini lu longjong hubi le. Tanah jangan, kanji tungsen ni angin tegu pasi je. Jago di kiri tu apa yang ini? Pihak ini kau ni zaman itu di Jojo Jengah Laja di ko, jago di mien le. Pihak ini tetap sih di ko suwe, tuaja ko mahaning mimpi mele. Di ni awal tu nama bilai le, mahaning, bablo le. Pihak kau ni zaman ini telai jauh lah. Pihak kau ni zaman kah jago ko, ini masa kahbiore dia ni tuado. Ngah betala pihak ini dulu biore. Aku jago ka. Sekarang nanti awi cuala de, ho yau do laban ni tete dulu apa? Tapi mana laban gupia, ini mana cukup yau ida jago gupia tine. U jago gupia sekarang nanti awi cuala de, u lama betul netui de so, kau kini teman ni online netui. Kau kini teman ni bapil la de, umiya la de. Ini mana tui dua debar de, jago ini mana kau kini teman tui dua debar de, aku lama nak hendine tuara kau kini teman ni dulu la. Pernyataan kau ini pernah dibawa matulah sih.
ဘယ်နှစ်ယောက်ကောင်းကင်တမန်ရဲ့ကိုကြီးစောင့်ရှောက်ခြင်းကောင်းကင်တမန်တက်ကိုလိုခြင်းတယ်လေမြားလာခြင်းနဲ့ကောင်းကင်တမန်ဒီ increase ဖြစ်လာတာလိုခြင်းနဲ့လိုခြင်းရင်အရင်ဆုံးရှိတဲ့တပါးနဲ့ပါတနာလုပ်တတ်ဖို့လိုတယ်ရှိတဲ့ဖရာရဲ့စကားကိုတော့မနာခံနိုင်ရင်ကောင်းကင်တမန်မတိုးလာဘူးကောင်းကင်တမန်ရဲ့အဆောင်အရှောက်ကဘာကြောင့်ရာကိုးဘဝမှာပုံများလာလဲဆိုတော့ ဖျားရဲ့စကားကိုသူသိချာအတိကျနာတာပါလေအဲ့ဒီကောင်းကင်တမန်ကိုသူဘယ်မှာစတွေးခဲ့တာလဲဘေဒလမှာတွေးခဲ့တယ်အခုအဲ့ဘေဒလမှာတွေးတဲ့ကောင်းကင်တမန်အိမ်မက်မှာနှစ်20အကြာမှာစကားပြန်လာပြောတဲ့ရာကုတ်နှစ်ပေါင်း20အကြာမှာရာကုတ်စကားလာပြောတာဟိုရာကုတ်မင်းထတော့အဲ့နှစ်20အကြာမှာဘာဖြစ်လာလဲဆိုတော့ရာကုန်းချီကိုဒီကောင်းကင်တမန်ကတက်လိုက်ရောက်လာ ဒီ2021အလွန်2021တက်ဟာတင့်ဘွားအတွက်ကောင်းကင်တမန်တွေတိုးပွားတွေနဲ့ဖြစ်လာပါစေဒီနှစ်ကကောင်းကင်တမန်တွေကတင့်ရမိုင်းလုပ်တဲ့နှစ်ဟေးပြန်ရတော့မယ်ဂတိတော်မြေကိုပြန်ရမယ်ကောင်းကြီးတွေနဲ့အိမ်ပြန်ရမယ်မင်းရဲ့ရန်သူတွေကိုငါဝန်နေပေးမယ်မင်းရန်သူတွေကမင်းကိုထိလို့မရဘူးရန်သူကတော့အနောက်ကလိုက်လာမှာပဲတင့်ဖျားစကားနားထောင်ပြီးဆက်ပြီးရှေ့တိုးတဲ့အခါရန်သူကတော့လိုက်လာမှာပဲလာပန်ကတော
warning be the PR, any PR, the Natown and Nasatima. Think at what thing you do, warning be was he. And a warning be Rabbi, a who gong into any poop yala, Yako Wama. Gong into Mantaji, Yago Tuila Yale. And anyhow, do her Mahani Lusovia too, Name be light. Now some lapanga Yago Nepalua, so lapanga Yago. Meaning, I need Jama, Shandu Mahote, a young Batanian poem. Laban Kuranga Yago, don't come a bit of woo, so we do, Batanian Lola Yale. The thing and Shandu, the attention, my labido, Batanian Pianaloa. Thing and long and see what you, Chiatuan, tied it to the thing, all mean Buddha, support of the Pilame. Meaning, I need Jama, Shandu Mahoto, Wulu Sajo. เดี๋ยวเต็มบัวจีอากะลาจุยอ่ะมั้ยจีอาจารย์เรียนดูเว้ยไอ้จีอาเต็มอตามะซ่าတော့เต็มอตาปี้มั้ยดูဖြစ်လာမယ်အာမင်ဘာလို့လဲဆိုတော့2024 prophetic Ajinlu, Jumwan at Luluara Mubene, Dominion Buanet, Wara Yola. I mean, Labangaro Salila Rumeno, Ajinwa to Juan in it, Nene Laban. The medium pizza me so we Juan in it, Kainzari Labano, Salila Rume, Timwali, a Nazo, my Pizzi, Kaya, Say Pizimu, Say the Jamurin, Say Yaria, Eddie Genduaro, and Oma Laila Rume, Tim Jamala, Lumia, Pia, Palula, let's roll. Madame, I choose your did you call Yago doing in a Tomatine and I mean one in Bim? Did you call me Yago Palomas of Patanian Poyam? Yago, Jampa Pilumia. The name of Nico Monomari. A chodure go a low load in Niagatua. Go net, pull bound a low load for down so lade, near Yalame. One long to let well over to ten pine county chimney. Ten did it. Jinlobe, Jacquila, Pime, Lea, Pime, so be Taralu Mayaro, then Pubong Miami, so be your near the alarm. And our genia, a prophet, Eugene, hallelujah, then water. Amen. Pia Lomachim. Theoro, Jacquila, Pime, Lea, Pime, so be your Pete Hare, near the Shibuma. I'm a dinner town and a city at the Dominion Walk, Piambo, Pia, Yubayuni, Pide Gala. ตึงกูฉีลั้นๆไข่เนี่ยกาลตึงฉีลั้นๆจี้ก้องกิตมันนี่ปอลาเลยมันลั้นลัวတော့မမြင်ရအောင်ไอ้ก้องกิตมันนี่ဒီတိုင်းမဲ့တွေ့ရမယ်နေတိုင်းလာဗံညနာပဲဆက်တွေ့ရမယ်နေတိုင်းလာဗံညနာလာဗံနဲ့စိတ်ညစ်နေရမယ်တစ်ချိန်လုံးတိုးတွေစိတ်တစ်ချိန်လုံးလူနေရမှာမယုံကြည်ခြင်းနဲ့ထလန်းသွားတဲ့အချိန်မှာก้องกิตมันเนี่ยလမ်းမှာအုပ်လိုက်စောင့်နေတယ်တင်းကောင်းกิตมันนี่အုပ်လိုက်စောင့်နေတယ်ဟာเลลูยาก
ရှိရဲ့ညီကောင်မတော်များတင်းရဲ့ကောင်းငင်တပိုင်းနေတင်းကိုလမ်းမဆောက်လေ
Then you have a lower transform of the company. Then you have a lala de look. Malala de shidden yan, you know. When you know lava, to no seagulls, you know. Oh, my gong into my lama sound. If you have any near water, and our lano, Yongji, Jenny, Dow, Tata, you know, Talo Dolu Piabio, then you have a lana, you did I miss any law. Gong into many a piany. Now, so you gong into many a piatic and piany pioma. Well, now so Yagon and Lamadre kind of piany. Now, so top of 80 on 80 hours, you don't learn a yampian 80 hour, pure being allowed. Yongji, Jenna, Lemalam, Pazagale, Moen Count, Tree Lemetry Joe, General Ruma, Lomalu, Shanga Yaja Dwale. Yeah, I'm out, the children. Now, so in Piata Kia, Eddie Lucy Luzo, the Amma Dwazian, Piano. Was Yagun Nepatan, Gong in Mania, Tajwale, the Audela, Ola, and Ali Lighting, Yagun Nepatan, I really like it. Gong Lila, Hallelujah. Amen. Now, so Dima Pawan, do so. A Piale, Piamale, need I know about another one, I'm going to any, I'm going to Lila. Need I be out, sang it away. Hallelujah. Hallelujah. I mean, a thin epatany, going into any, a yan that you are leaving. They are Pia the King, knows already your talu, Pia Gongi Billy. Knows already your talu. La Lila, I'm hope I won't. I mean, a Lila case out here down with you. Thing a take up Yaki la pime, so be your Lee Apila, Yaki la pila in a poa. A new kinds are getting Labam, Lila, Lila, Homa. I mean, any Lila ching up here, one in Biro. Dilu Matinero. Didio me Matinero. Dinever meant to ne peace treaty low light door. Meant to peace treaty low light door. Yago and the mayor Baru called it. Yago and the mayor Israel called it. Israel Nangama, Palestinian, Sitai, Hamas. Tisakali, Kumatai Damo, a year later, I called an media gown a kiss of Pum Tuyaro. Pudriaro, no, General. Have a minute, a year, Sony, Abbe. Palestine's right, you're not at the room, Yves. Israel Tongua, leadership at the United. I'm going to go to the Middle East. Now, some Palo Limes, Raw. Taina, can you go again as a coma? You had a peace treaty, low like me. Let him a Palo, a lavan. Lavan's rush, Syrian Nangam, eh? Idri Lanangam, your binder machine. Syrian Nangam. Through Palomle. Peace treaty, low. Lavan Palo Lile. Jagone, peace treaty, low like. Ninja is a joke like. They get an only, General Kabayi, now so no kala ye. Party subchilamless with Prophecy Ali, Abraham at that, Yago at that, is at that pain of Guya. I mean, your teachers are ha, Luke Yaw is the lamb of the Rosalania prophecy. Good about Guya is wrong. Yago got piane, Lama going to many a song. To love Bellas or a kanji don't send a nip, a kangi nesson it don't pay out. Kanji tones and in the subtle. Toto, the rogo, you give me also, she the man in the gua, chow the pato, goose be ma. Yago di tiao ten, ni lud udi, molin di, dine, long mimi, manai mango dine, yago pound jango, to you, long twiz and win, pounce it beauty. Todo a lang out, lipa, molins as she be who sold in yago ga, go rodi, a chino, kaunji ma beam at wow, so Toduale thing, and you got a bed only who made a Yago Pibadi who can so eat. Now, night in you, Yago who you may call ya. Itrila is re. Itrila who you call yami, a chamuga, then the Payata cane lagoon, lunet lagoon, main gate of Yami nine, who may know. Israel mea, meme nina, meung and name Israel will call me. Israel nina. And I can't get Nasakuma, Yago ale. Namaroga a bed only. Lua made that up with a tuna mecunem a piano and bio. Go a yago a tuna mebio be pia tuna mebio. Nemebro colles or a chenago popiaba who me shall in it.
ငါနာမည်ကိုအဘဲကြောင့်မေးတနည်းဟုဆိုရွေးတယ်နာမည်မပြောဘူးနော်ချွေးတာတယ်အဲ့ဒါထိုအရက်၌ကောင်းကြီးပြီးတော့မူရွေးဟိုနာမည်မပြောဘဲကောင်းကြီးပြီးွားတယ်ဂျာကုတ်နာမည်မေးတယ်ကောင်းကင်တမန်နာမည်ဘယ်လိုခေါ်လဲဆိုအဲ့ကောင်းကင်တမန်နာမည်ပြန်မပြောငါနာမည်မေးဘာလို့သိချင်ရလဲအဲ့နဲ့အဲ့ဒီအရက်မှာကောင်းကြီးပြီးွားတယ်ဟဲ့နော်ဂျာကုတ်ကအငယ်၂၉မှာဆိုရင်၃၀မှာ ထိုအရက်ကိုပေညီလာလို့ခေါ်တယ်ပေညီလာရဲ့အဲ့ဒီပြပါလေဖျားနဲ့ငါမျက်နာချင်းဆိုင်တွေ့ရပြီပေါင်အောင်တစ်ချက်ကျိုးသွားတယ်ဖျားနဲ့ငါမျက်နှာချင်းဆိုင်တွေ့ရတယ်ယာကုတ်ကအရင်တော့ဖျားကိုယူပါယုံတွေ့ရတယ်မိုးကောင်းကင်ပွင့်တဲ့ experience တွေ့ရတယ်ကောင်းကင်တမန်တွေတက်လိုက်ဆန်းလိုက်လို့တာတွေ့ရတယ်အခုကတော့ဖျားသခင်ရဲ့မျက်နှာဟောတွေ့ရတယ် တဲ့နဲ့ဖျားနဲ့ဂျားမှာရှိတဲ့ယင်းနီမှုကအရင်အဆင့်ရနေဒီအဆင့်ကိုပြောင်းလာဖို့လိုတယ်2020တုန်းကကောင်းကင်တမန်လောက်ပဲယင်းနေတယ်မိုးကောင်းကင်ပွင့်လာလောက်ပဲယင်းနေတယ်အိမ်မက်တွေနဲ့ယူပါယုံနေနဲ့ဗျာဒိတ်တွေနဲ့ပဲပေးတာလောက်ပဲယင်းနေအခုချိန်ကဖျားနဲ့မျက်နှာချင်းဆိုင်တွေးဖို့ရှေ့ဆက်တက်လမ်းလာမယ်ကာလရောက်ပြီအရင်တော့ကဖျားနဲ့တင်တဲ့ဂျားတွေမှာရှိတဲ့ယင်းနီမှုထက်ပို
21 ဟာဖယားကိုမျက်နှာချင်းဆိုင်တွေ့တယ်။နှစ်20ရဲ့အတိတ်လုံးကတော့သူဖယားကိုမျက်နှာချင်းဆိုင်ပြီးတော့အတန်ပဲကြားတယ်။ဖယားငါဘေးတလာရဲ့ဖယားအခုကတော့ဒီဘေးတလာရဲ့ဖယားရာကုန်းနဲ့နပန်းလုံးနေပြီ။ရာကုန်းကဒီဖယားကိုဖတ်တွေ့ထားတာလုံးဝမလွတ်ဘူး။အဲ့ဒီဖယားကနောက်ဆုံးရာကုန်းကိုကောင်းကြီးပေးလိုက်ရတယ်။ရာကုန်းသူသိတယ်။ဒီ21ကဖယားကိုငါဖတ်တွေ့မယ်။ तू ကောင်းကြီးမပေးငါခြေတလန်းမှလမ်းလို့မဖြစ်ဘူး။ရာကုန်သူတည်တယ်။ဘာဖြစ်လို့လဲ။ငါရဲ့ financial security ကလောကလာမှာမဟုတ်ဒီဖျားထံလာမှာဖြစ်တယ်။ငါတို့ဣတရေလငါတို့ဣတရေလ Israel ဆိုတာဖျားရဲ့ blessing မရှိမဖြစ်ဘူး။ဒီမှာရှိတဲ့သူတွေ Abraham ရဲ့ဗြိဉ်ရှင်ထဲမှာရှိတဲ့ညီကိုပေါင်းတော်မများကျွန်တော်တို့ကဖျားရဲ့ blessing မရှိရင်လုံးဝမဖြစ်ဘူး။အဲ့ဒီ blessing ကပဲလုံခြုံခြင်း Abraham ရဲ့လုံခြုံခြင်းကဒီကောင်းကြီးဣဇက်ရဲ့လုံခြုံခြင်းကဒီကောင်းကြီးရာကုန်ကသူတည်တယ်ငါဟာခါနံပီကိုဒီကောင်းကြီးမပါပဲငါမပြန်နိုင်ဘူးငါအေးတော့ကောင်းကြီးမရပဲမရင်ဆိုင်နိုင်ဘူးအေးတော့ကိုရင်ဆိုင်ဖို့လာဘန်ကိုရင်ဆိုင်ဖို့ကတော့ပြဿနာမရှိဘူးအေးတော့ရင်ဆိုင်ဖို့ကဒီကောင်းကြီးမပါလို့မဖြစ်ဘူးအေးတော့ကငါ့ကိုတတ်ဖို့အတွက်ရှာနေတာအေးတော့ကယာကုပ်ကိုတတ်ဖို့ရှာနေတာလာဘန်ကတော့သူ့သမီးတွေပြန်တင်ဖို့လောက်ပဲယာကုပ်ကိုအပြစ်တင်ဖို့လောက်ပဲလိုက်ရှာတာအပြစ်တင်တဲ့ယန်သူနဲ့အပြစ်ရှင်းတဲ့ယန်သူတော့မတူလာဘန်နဲ့အေးတော့တော့မတူလာဘန်ကိုတော့ဖျားကဝန်နေပေးရုံလောက်နဲ့ပြီးသွားပေမဲ့အေးတော့ကိုတော့ကောင်းကြီးမပါပဲရင်ဆိုင်လို့မဖြစ်ဘူးဒီတင့်ရဲ့ဒီကာလဟာအေးတော့ကိုတော့တင်ကကောင်းကြီးမပါပဲရင်ဆိုင်နိုင်မှာမဟုတ်ဘူးအေးတော့ရဲ့ target ကယာကုပ်ရဲ့ anointing တစ်ခုလုံးဖြတ်စည်းဖို့ဟောဆိုယာကုပ်ကဣဇက်ရှီကဘိတ်သိက်ယူသွားတာအဲ့ဒီဖိတ်တဲ့ကိုအေးတော့ကသူ့လိုချင်တာအေးတော့ကယာကုပ်ကိုလိုက်တက်နေတာအခုယန်သူအဟောင်းပြန်တွေ့ရတော့မယ်ဒီယန်သူအဟောင်းကအေးတော့ကယာကုပ်ကိုဘာလို့မလဲအပြက်ရှင်းပါအပြက်ရှင်းပါဒီအေးတော့ကလေကျွန်တော်ကျမ်းစာထဲမှာအေးတော့ generation ကနေဘယ်သူပေါ်လာလဲဆိုတော့အာမလက်အမျိုးတွေပေါ်လာတယ်အာမလက်အဲ့ဒီအာမလက်ကအဲ့ဖျားသခင်ရာဇပလင်ကိုအမြဲတမ်းရံဖက်ပြုနေတယ်အေးတော့ရဲ့ generation ဆိုတာတကယ်တမ်းတော့ဖျားသခင်ရဲ့နာမပါတဲ့ဖျားရဲ့ပလင်ကျွန်တော်တို့ထဲမှာဖျားရဲ့ပလင်ရှိတယ်ဒါဝိညာဉ်တော်ကျွန်တော်တို့ထဲမှာကျိန်းဝတ်တယ်ကျွန်တော်တို့ကဖျားသခင်ရဲ့ကျိန်းဝတ်တဲ့ပလင်ဖြစ်တယ်အဲ့ဒီဖျားသခင်ရဲ့ရာဇပလင်ကိုအမြဲတမ်းရံဖက်ပြုတာအဲ့ဒါအာမလက်ဒီအာမလက်ဒီဘုံမျိုးကြီးအဲ့ဒီအာမလက်ထဲကနေပြီးတော့အဂတ်ဆိုတဲ့အမျိုးမှာဘသူပေါ်ဆိုဟာမန်ဆိုတာပေါ်လာတယ်။မှန်ကလည်းဂျူးတွေကိုမုန်းတယ်။ဂျူးတွေကိုတတ်ချင်တယ်။အဲ့တော့ဘာတွေ့ရလဲဆိုတော့အေးတော့ဆိုတာတော့ဗိတ်သိက်ရထားတဲ့သူဖျားနဲ့ဗဒိညင်လောက်ထားတဲ့သူအဲ့ဒီလူတွေကိုရံပတ်ပြုတဲ့ရံသူဖြစ်တယ်ဒါကြောင့်လာဘန်နဲ့အေးတော့ကတော့မတူဘူးလာဘန်ကတော့ပြီးသွားပြီအကွာအေးတော့လေ
Di itu yang saya buat dua lapan. Jaga jaga kau balu balik. Tanya alam kau ni tu macam siapa? Kau ni macam apa? Macam puno. Kau ni macam apa? Macam puno. Kau ni tu yudut. Yudut tu apa macam ni? Kau ni macam yudut. Kau ni mungkinlah yudut. Lobak ni macam ni. Wajib ni lah lobak macam ni. Ngah kau ni macam yudut. Aku kau ni yang way. Peni apa yang ada? Peni apa ni? Nampak orang ni yang. Kalau kau ni yang ada, peni apa ni? Nampak orang ni yang. Tenet jenol ni ya, di ni mah, piah ni, nampak long wah, kalau long le, mana cincai, piah mana cincai, piah ni tui kau, piah mana, piah mana mau do leu lah, adi lo piah mana mau do lah, biro, piah ni pobi jeni jahat, deh, balu lagi jenis lo, jago lo be, kau piah tu kene nampak long jenis lah, tu nampai be lagi, tempoh wah di ni, be terlah ni, be ni lah, seno jauh lah bulu. เปิดตลาดสุราเราพยายามเองดูแลไปยาวแต่ช่วงพยายามเจ้าอยู่ในโซนสีเซียงยาวแล้วเลยแต่ยังเปิดตลาดเราไปยาวดีเลยเอ็มดียูบายอยู่ในรถส่งตัวไปช่วงตัวเอ็มดียูนี่รถส่งตัวไปช่วงตัวเอ็มดียูบายอยู่ในยาเลยเปิดตลาดสุราเอ็มดียาเลยยูบายอยู่ในยาเลยกองจีเป็นแบบตัวเรนี่จ้าเอ็นอะไรบ้างเลยเอ็นอะไรเปิดตลาดไปสิเดียเป็นยีลาจ้ารถตัวพยายามเนี่ยมันจะเช่นไหนด้วยกูรันพยายามเนี่ยทายด้วยล่ะ ปีนี้ล่าจ้ารอพยายามผู้มีเอาเป็นยาละอะไรจะปูยินดีด้วยปีนี้ล่าก็นี่ที่นี่มาจะช่วยปีนี้ล่าลาเราไม่เชื่อหรอกปีนี้ล่าเส้นจ้ารอเต็มบาลูบีเลยส่วนอีโต้ยินใส่ดูยาลาบังกูไม่ยินใส่ดูยาบุปีนี้ล่าเส้นนัวเราลาบังไม่ยินใส่ดูยาเจ้าก้องกินทำไมบาปเปล่าเลยงาปีนี้ล่าพยายามจะเด็ดไอ้เส้นจ้ารอลาบังไม่ยินใส่ดูยาไม่อีโต้จ้ารอตะกงพัดหายมันลบไปอยู่พยายาม มันลบผู้เลยว่างโมเลนเอาเงาเปลี่ยนมันเปลี่ยนเลยนั่นแม่ไม่รู้ก่อนเลยอะไรไม่รู้ว่างไม่งั้นนั่นแม่บาลูตีจันทร์เลยเดี๋ยวไม่รู้ว่ากองจีบีเลยนั่นแม่เชิงบีเลยพยายามเต้นกองจีบีเลยกับพาเชิงบีเลยดีนั่นแม่เชิงบีเลยเต้นหัวคอเลยอะคอวัวเปลี่ยนไปเลยเต้นประตูเลสเราเต้นหัวพุ่มยาเลยพยายามเต้นกองจีบีเลยขาดเลยเลทเทอร์ย่อดอลลาร์ตันสูงมาไปอยู่พยายามเต้นเลยพาไปเลยส่วนไม่งั้นดอลลาร์ แต่ในชีกองจียาในเนี่ยดูเพื่อเดสุเลยพุ่งยาเจ้าปีละพี่อะเลทเทอมาเทบิวิชเนลเทบิเลยพี่อะเลทเทอมาเทบิวเนเมชิบิเลยจันโอรีไอเจตติวพี่อังบิเลยจันโอรีพิชเชนพี่อังบิเลยจันโอรีบดูเลสว่าน่าเลสิเลยฮาเลลูยาแต่หากเป็นยีละเยกูยาวเด็กขามาเต็มบดูเลสเต็มปุติละเมเป็นยีละเยกูยาวดงอารอพี่อะที่เก่งบดูเลสเต็มดีกว่าพี่อะที่เก่งกองจีปีเมงา ปีนี้ละเยอะกูยาวเด็กขามาเต็มประตูเลยเต็มที่ว่าเลยปีแต่ละมาลงว่าเราอยากกูเนี่ยไม่เอาเนี่ยไม่ยอมไปดิปีนี้ละมาจ้าเราเนี่ยไม่ยอมไปเลยพับเลยส่อปีแต่ละเราว่าเราตัวลุกขึ้นอะไรเด้อแต่เสียเองกองปีนี้ตัวใหญ่เสียเองนูรามาซีดีไว้ท่าเราไม่ได้ไม่ปีนี้ละจ้าเราเสียไม่เอฟูพัดหาเลยฮาเลลูยาเสียเอฟมาเปลี่ยนนี่เราปีแต่ละเนี่ยปีนี้ละกว่าจะกันดาวเองอ่ะช่วงนี้พยายามตีนี่ทำเป็นทะเลาะไปอ่ะกูปีนี้ละจ้าเราตัว
ไอ้นักคุสะลงไม่ยောက်ดาเว้ยเนเน่ซูราฮาเลลูยาอาเมนถ้าเจ้าปีนีละอสินโกลาต้อตุญญาဖြစ်ပါစေอาเมนอาเมนถ้าเจ้าอะคูยาคุกก็တော့ปีนีละသူยောက်ပြီးเอต้อยินไซနိုင်ပြီးเอต้อยินไซနိုင်ပြီးဒီနေ့เอต้อလို့ပြဿနာတွေကိုယင်ဆိုင်ဖို့တင်ဒီနေ့မှာဖရားရဲ့မျက်နှာကိုတင်တွေးဖို့လို့နေပြီဖရားရဲ့မျက်နှာကိုတွေးခြင်းလို့အိမ်မှာတပ်ပုံချိတ်ထားဖို့ပြောတာမဟုတ်ဘူးဖရားရဲ့မျက်နှာတော့ဆိုတာဖရားရဲ့ဘုံတော့ဖရားမျက်မှောက်တော့လေကိုသွားခြင်းဖြစ်တယ်ပူရင်းနေခြင်းပူအကျွမ်းဝင်ခြင်းပူပြီးသူ့အတန်ကြားတယ်သူနဲ့ပူပြီး close ဖြစ်လာတယ်မုန်းရင်စိုးရင်စိတ်တွေကဥဆောင်ပါမယ်ဟာမြန်မာနိုင်ငံမှာဘာဖြစ်နေပြီဟာကဘာမှာဘာဖြစ်နေပြီဟိုမှာဘာဖြစ်နေပြီဒါပေမဲ့သင်ဟာဖရားနဲ့ပူပြီးနီးလာတဲ့ခါမှာသင်မြင်တာအားလုံးကကောင်းကင်တစ်ပိုင်းနေဖြစ်လာတယ်ဒါကြောင့်အေလိရှဲနဲ့ဂေဟာဇီကွာလာတာအေလိရှာဖျားနဲ့အမြဲတမ်းဆက်သွယ်တယ်။ဂေဟာဇီကဘာဆက်သွယ်မှာမရှိဘူး။အနားမှာနေပြီးထိုင်စားပဲစားရတယ်။ဘာမှဖျားနဲ့မဆက်သွယ်ဘူး။ဖျားနဲ့မရင်းနှီးတဲ့ဂေဟာဇီကရှူရီစစ်တပ်ကြီးရောက်လာတဲ့အခါသူကဘာပဲမြင်လဲဆိုရှူရီစစ်တပ်သူ့ကိုဝိုင်းလာတာပဲသူတွေ့တယ်။အေလိရှာထားပြီးမျက်လုံးဖွင့်ပြီးကြည့်လဲကြည့်လိုက်တော့သူကမင်းပြောတဲ့ရှူရီစစ်တပ်တွေကဘာမှလဲဆိုတော့ဟိုကဟာအများကြီးပဲလေ။ဘာဖြစ်လို့ဆိုတော့
เอลิเชียเจ้าพญาเนี่ยปู่ยินดีได้ด้วยตู่อนามาอนีซงมาชื่อได้ไปตู่ตุ้ยอ่ะบาซองงานามาชื่อได้ก้องเงินตะบันนี่บาละฮาเลลูยาเตฮะญะลงป่วยได้เฉยมาพญาเนี่ยปู่ยินดีได้ด้วยตะเด็นมีเดียเนี่ยบาเปล่าได้เต็มไม่เห็นเนาะเว้ยเนี่ยนึกกระเป็ดตัวเต็มบาเปล่าได้ไม่เต็มเห็นหรอกเพราะแต่อนีซงอ่ะดีได้ละได้หาได้เต็มปู่นี้เนี่ยแล้วเอลิเชียอ่ะชูริสะตะกูตู่ไม่ตุ้ยอูงารู้อนามาชื่อได้พญาทิกินก้องเงินตะบันเนี่ยปู่
ပညာလာကိုရောက်လာရင်ဘုရားသခင်ရဲ့ဆပ်ပေါ့ကဘယ်လောက်အားကြီးတယ်တင်ပို့နားလေလာမယ်။ခရီးစီရတော့ယန်သူမှာအင်အားဘယ်လောက်ရှိတယ်ပဲနားလေ။မအေးလီရှေရတော့သူ့ဘက်မှာအင်အားဘယ်လောက်ရှိတယ်သူနားလေလာမယ်။သင်ဟာပညာလာအရက်ကိုလာတဲ့အခါမှာအေးတော့တင်ရင်ဆိုင်နားလေ။ဟာလေလုယာ။2021ခုတည့်ရဲ့အေးတော့ဟာတင့်အရှိမှာပြတ်ဖို့တော်မယ်။2021ခုတည့်ရဲ့အေးတော့ဟာလေလုယာ။ဒါပဲ။ อิซักตู้เยยันตูอ่ะบ่ตู้เลยอภิมลักอภิมลักโกไรงก็อิซักกูม้องทุบล่ะอภิมลักโกไรงก็อิซักกูနိုင်ငံနှင်ထုတ်လိုက်တာနှင်ထုတ်တယ်ဆိုတာဒါယန်သူပဲလေယန်သူလို့ဆက်ဆံလိုက်တာอิซักกูဒါပေမဲ့နောက်ဆုံးလဲကြာအောင်အဲ့ဒီอิซักกูအတူစားတောက်ပြီးတော့ပဒိန်ရင်ပြန်လုပ်ရတယ်မင်းတို့ငါတို့ယန်သူလို့လုံးမဖြစ်ဘူးမင်းနဲ့ငါလည်းပေါင်းမှရမယ် ဖျားကတင့်ရဲ့ယန်သူတို့အရှိမှာတင့်ကိုစပွဲခင်းပေးမယ်နောက်ဆုံးတော့အဘိမလက်ကဣဇက်နဲ့အတူပြန်စားတော့ပါတယ်လာဘန်ကယာကုပ်နဲ့ပြန်စားတော့ပါမယ်အေးတော်ကယာကုပ်နဲ့ပြန်စားတော့ပါမယ်အဘိမလက်ကအာဗြဟံနဲ့ပြန်စားတော့ပါမယ်ဖာရောဘုရင်ကအာဗြဟံနဲ့စားတော့ပါမယ်ဘာဖြစ်လို့ဆိုကျွန်တို့ရဲ့ယန်သူတို့အရှိမှာကျွန်တို့ကိုစပွဲခင်းပေးတဲ့ဖျားဖြစ်တဲ့အတွက်တင့်ကိုယန်သူတွေဟာ ပဋိညင်ဖွဲ့ရအောင်လို့ပြန်တောင်းဆိုရလိမ့်မယ်။အာမင်။သင်မတိုက်ရဲတော့ဒီ2021မှာဒီလာမယ့်အနာဂတ်မှာငွေကြေးဆိုင်ရာလုံခြုံမှုရှိကြမှာရှိလိမ့်မယ်။ဒါပေမဲ့ဘုရားသခင်ကသူ့မျက်နှာကိုရှာတဲ့သူတွေကိုတော့ဘုရားသခင်ကအေးတော်လို့ကြိုက်စားမယ်။ငါ့ရဲ့ကောင်းကြီးငါ့ဘိတ်သိက်ကိုလူမဲ့သူတွေအဲ့ဒီလူမဲ့သူတွေအရှိမှာဘုရားမျက်နှာသာပေးမယ်။သင်ဘာတည်ဝါ့မလဲ။ကောင်းကြီးတည်ဝါ
Di mana dulu melayu? Kebawa ujian nasional siapa? Kau ingin tahu mana tu ikhlas? Ada yang aku kau ingin tahu. Kebawa ujian tahun sana cuma kau ingin tahu mana tu ikhlas? Eh kau ingin tahu mana? Yang aku balap pelan ngapi dalah kau ingin tahu mana tu ikhlas? Ngapi dalah kau ingin tahu mana? Kebawa ujian tahun sana ni mah kau ingin tahu mana? Oh lai sah. Eh kebawa ujian tahun sana ni angin nasional tahu mah? Yang aku ada kau ingin tahu mana? Long tu ikhlas. Ya tu bahaya le, ngah piao mienya cina itu ya. Kebawa ujian nasi, cuma jago aku kau ni cuma orang duit. Aku, eh kau ni cuma ngah, eh macam masa kala tu le, ngah le, bedalah piao. Di kau ni cuma ngah, piao lah kau ni cuma ngah, ni ni jauh ni, aku. Jadi kebawa ujian kan di, belakang sesuatu je, jadi so listen ni, kebawa listen ni sih gugur. Kau lihat ni siapa? Akan ni sesiapa? Jago ke aku? April ni mana sih tu sabi su downbeat, bah downbeat ni tu dia jago ke? Ngau kata indo biran deka keno tua muda kauin teman dia. Itu ngero ku kauji biran mubazir do teru ku ngam dipil lekau ngap apa abran izan dipil lekau cuy mebazir do. Terus di nyejibo mah, alon tua mianjaya pasi tahu masuk. Eno idri lah ambiusan yang jurema April ni mana sih tuan masaiu, tapi jago ga, eri beringin ni utelai. Hei, tenle sain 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 ten jauh lama, jauh lama. Ku bapa pilih deso, ngau katin do bidan ni ga keno de, kauin teman di de, terus kauji pasi. Jago ga ni, tu. Langkah itu sahulau, sahulau kira kau ni tu mangu. Peduliu sahulau pu tu, peduliu kau jipi bu anak naik deh so. April ni mana sih wa kau jipi bu anak naik deh. Adik dia balik, kau ni tu mangu mui loe bilai deh. Jago tu buat lau, sahulau deh kau ni tu mangu. Jago ka April mana sih wa kau jipi bu anak naik deh.
Tini male Abraham Isaac Jacob ko lan pya kae de kaung kin taman ha tin lo bwa ko le kaung chi pe ba si amen tin lo ai kaung kin taman kaung chi pe ba si hallelujah ai angel a chang ni ma chano thwa myaw ya akhan ji thwa myaw ya akhan ji 20 ne ah blaw ma le so yin 3 ma ange 20 ma akhan ji 23 ange 20 ma ကြည့်ရှုလို့လမ်းခီးနိုင်တဲ့ကိုစောင့်ရှောက်ရင်ငါပြင်ဆင်နှင့်တော့အရက်တို့ပို့ဆောင်ခြင်းကကောင်းမြင်တမန်ကိုသိရှိနိုင်ငါစီလို့ဤထိုကောင်းမြင်တမန်ကိုယူသေးစွာပြုလို့စကားတော်နားထောင်လို့အာနာတော်မဆန်နဲ့တင့်တွင်တင်တို့ပြမာတော့အဖြစ်ကိုသူဒီမလို့ငါနာမသည်သူနိုင်ရှိအကယ်စင်စစ်တင်သည်သူစကားကိုနားထောင်၍ငါပြင်းရတမန်အတိုင်းကိုပြုတယ်တင်းရန်သူတို့ကို ငါဒီရံပတ်ပြူပြီတင့်ကိုစီတာတော်သူတို့လည်းငါစီတာပြီငါတမန်ဒီတင့်ရှိနိုင်သွား၍အားလုံးပြောကြည့်အောင်ကျွန်တော်ရှိနိုင်သွားမယ်ကောင်းကင်တမန်ကျွန်တော်အရှိကကြွတော့ကောင်းကင်တမန်ဟာလေလုယအဲ့ဒီကောင်းကင်တမန်ယာကုပ်ရဲ့ကောင်းကင်တမန်ယာကုပ်ရဲ့နာမည်ကိုနောက်တစ်ပြိုးဘယ်လိုခေါ်လဲဆိုတော့ Israel ကောင်းကင်တမန်ကိုမင်းတို့အရှိမှလမ်းပြမယ်တဲ့ငါလွတ်လိုက်မယ်တဲ့လမ်းကြီးမှာမင်းတို့သူစောင့်ရှောက်မယ်သူကကျွန်တော်တို့ရဲ့ security ဖြစ်တယ်အဲ့ဒီငါပြင်ဆင်နေတော့မင်းတို့ဂရိတော်မြေကိုသူပို့ဆောင်ပေးနိုင်မယ်တဲ့သူ့ကိုယူသေးစွာပြုတ်ရမယ်တဲ့သူစကားကိုနားထောင်နေအာနာတော်ကိုမဆန်နဲ့တဲ့သူစကားသူ့ပြန်မငင်းနဲ့တဲ့ငါရဲ့နာမကလည်းသူ့မှာတည်တယ်တဲ့ဒါဆိုဒီကောင်းကင်တမန်ကဘသူလဲ
ကျွန်တော်အဲ့ဒီကောင်းကင်တမန်မိုးတိမ်အပြင်မိတိုင်အပြင်ရှောက်သွားတယ်သူတို့အဲ့နောက်ကိုလိုက်ရတယ်ဘုရားပြီးတော့ငါကောင်းကင်တမန်လို့ပြောတယ်အဲ့ဒါအခုဒီမှာဘာဖြစ်ဖြစ်လဲဆိုထွက်မြောက်ရာဆော်ရီယောရှုမတ်စာအခန်းကြီး9မှာအငယ်23မှာယောရှုဒီယေရီကိုမြို့အနာမှာရှိနေစဉ်မျှော်ကြည့်၍လူတယောက်ဒီဓာတ်ကိုဒိအိမ်မှထုတ်ကင်လေကန့်လန့်ရနေဒီကိုမြင်နေသူ့ထံသို့သွား၍တင်းဒီငါတို့ဘက်နို
Ladi Huso E. Joshu di le Mieboma Piawo Coco Lia. Kuro chung a bedo meno mumini who may shout in. Tara Piai Poche go Osodo Bobua. Ten chini on cholo, ten nendo jaga, me mepidi Huso E. Joshu Pude E. Joshu ne anima, canem pi a wama. He com you ye a pima to eat it. Gongi ye Poche go Osode, Pumi, Bumu, Captain. The captain of Dules or Joshua, a captain would be cooked. The Ganon Kong intimates were cooked, yeah. Kong intimania, cookwaging, Macan type. Cookwaging, can you recong intimania at a Saturday Kong intimania? The Kong intimanga has a Joshua cooked up, how can you rally? Joshua turned on your idea, penetrated, Dinia Bennett. Moshi in a horror down my dream on a Moshi, any gong in the man by building a dinia or summer drone at attention and be pity. That's when the gong in the man do lay. Is Rene put that a jago, ne put that a jago, a muri ne put that a case out of my papa lad, the gong in the man do lay. Two son a gong in the man who can't be a winding animal to she. Egu do any trauma case out wanted to barley. The landlord led to barley, the gong in the man moting him away. A cool of moting appeal to your lobby. The gong in the man do lay. กูรอดิมาบาตุยาเลยสรอกก้องเกณฑ์ตําแหน่งก็เลยตินตุสกาโหน้าถองเองนี่กระดี่รอมีอยู่ตัวโมติงอาภิเต็งสวยขอมเลยโมติงสรอพะยายบ้งรอบ้งซองเลยจบที่ก้องเกณฑ์ตําแหน่งก็ตินโหโมติงสรเนี่ยบ้งรออาภิเต็งตัวลั้นปะเลยตินอ่ะตุยลั้นปะมุนอกกูตินไล่มั้ยสรยินตัวตะแยจั่นตุบดุเลยตินตุพอปะเลยอะนี่พอปะล่ะบาตั่วเลยสรดีตะคอกพอปะล่ะจ้ะรอ Captain Diao in a popular, Pomu Diao in a popular, Palu Pomule,
Kanan view, when they move the type way women, they might do bame. A toilet thing to Lambiame, Lambiari now would then lie in to a moting to pay lightly. Be to task way totally. Eddie Dar of Hadra is a greed on me, then try to type me with it. The Johnny Gumon Marima greedy, Nyaibe. Payada can as she. Hametha, moting now with him alike. Payai Lambiamuna with him alighted, the gonging to man and moting him a twat. To a twat line, Palo Bima is a thing, greedory at what type him. Greedory would then tie you bima. Thing a greedy written tie them to type bima. Ame. Who are going to my tartogena, Jiang, Matowa, Moding Emma, and the eye. A Moding, they are going in my majak in my pole out of my dentro. To task it only. A taro, the churi. Piagia, a man a beam, you buy on a beam. Task it only. A going into my thing a cadidori at what to type him. He recalled thing would to type him. Greed on me at what to type him. Amen. Hallelujah. Yaduji Massa, Alum Babi Bao, Yaduji Massa. A candy chow, doya. And yes, such him. Japan Tara Piai Kong in the Mandi Lavi, Opera Yama, Abiza Muda, Yosha Pino, the women on a tiny Yosha the Gido, Yosha the Gido, the Mimis about Median Lurum, but with eating as a bidine and Zanama's about nearly any. She's a vanilla Rama, Yandu Mudu on Pomina. We gene but the Yanchette Kakedwabi. And Tara Piai Kong in the Mandi Tin Shavi, Kong Aji do a chin to be a Tara Piadi, then net to Shiro Mudi Husone. O Gironga, O the King Tara Biadi, Eternone to Shiro di Mani, a beja, eat a movie yawa badly. Tara Biadi Naru, Ego du Bima, no sound domudi, Maholo, General Obamia, Piodi, and Puromudo, Ambuedo, Mushimaldi, Abe Male. Yaguma Tara Biadi, General, Sonu, Midi and Rulana, Eto movie, who so law. Tara Piaga, Tugo, Chishu, Yaku, Tenyado, the cool, and he built it to a law. Then the Idrila and Yogo, Midi and Rulama, care no lame, Tengo Nas say kindly, Molo, who may no movie. ที่มาพาตรีอะไรซะขี้ดองกูก้องกินตะบันงาเม้งโอสิไข่เนี่ยงาเม้งโอสิไข่เนี่ยเม้งอะคูยะเดตะโกอะมีปิ้วไปแล้วมีเดียนลูเนี่ยลักษณะอิสราเอลแกอ่ะเมที่อิสราเอลฮะมีเดียนเนี่ยเอามาซีบัวยีมาจัดแต่คักแค่นี่เลยงวยจีนเนี่ยปะตะบิลงจงมุไม่ใช่อูพะย่ะเนี่ยเราเรียนงวยจีนกฤษดาตะเกณฑ์เส้นเหมือนซะ ที่ก้องเงินจะมาไม่ยาวละเช่นมีตัวยาวละที่ก้องเงินมาเป็นเลยแต่ที่อาตุจิมาสักแค่ยี่สิบตัวเงี้ยเปล่ามาเลยสู้แค่ยี่สังอาหมาแค่ยี่สังอาหมาที่อาตุจิมาสักแค่ยี่สิบตัวเงี้ยสังอาหมามาโนะอะไรกูรอบุเสด็จเงี้ยมาเปลี่ยนเส้นมีใจองกูรอกูซีดาบยาสิวทาราพยาอีก้องเงินจะมาอาสูริน ทาราพยาอีก้องเงินจะมาเอาซีดาโดเลยเต็งซาเซียวงามซามีชูยาเย็บปูโซโลเนทาราพยาปูโซยามิวมาโนอาสูบยันอีตูดีทาราพยาอีก้องเงินจะมาพิธีกูมาโนมาตีดีอันนี้ก้องเงินจะมาเนี่ยลูกว่าสกับพี่เนี่ยก้องเงินจะมาแม่ตัวไม่ใช่มิวอันนี้ไอ้ก้องเงินจะมาเนี่ยจากว่าเชนโซเนี่ยพี่วะเชนโซพี่ตัวอ่ะจันโอโรดีกูรอกูชิมวันยามิเจ้า ก็เลยอันนี้ก็เป็นตัวนิวทาราพยาอีกกองเงินจะมาอันมีดอทาราพยาอีกกองเงินจะมาแอมบวยพี่โตงาอันนี้กูอันเป็นเจ้ามีดนี่หูสุดที่มาตุบาเปล่าเลยซ้องาเย็นเนี่ยเมียวันดาร์แอมโอเวอร์แอมบวยพี่ถึงงานเนี่ยมีมาลุ่มมีอะไรยากูดูอะไรกองเงินจะมาเนี่ยมีอะไรกองเงินจะมาไม่พี่โมชีดูอะไรกองเงินจะมาเนี่ยมีอะไรกองเงินจะมางาพี่ได้งาพี่ได้ได้ทำไปไม่ไอ้มันมีเนี่ย ยากูดูอะไรมีเดมาพิวโมชีดูอะไรมีเดมาพิวอะคุณรู้กีดสอรี่เชนโซเย่อภิเลยเอาดูมีบีเนี่ยไม่รู้ข้อเลยส่งงานเนี่ยมีอะไรแอนโอเวอร์พี่เด้อพารู้มินติจินาเนี่ยมีเงาพารู้มีอะไรทีเนี้ยมาตู้เย็นเนี่ยมีวันเดอร์แอนโอเวอร์พี่โตงานเนี่ยมีตู้เนี่ยมีดูมาพิวเจ้าอะคุณรู้ดูเจ๊กมอนดีเทมีไรเด้อไอ้ที่เนี่ยมีอยู่จะรู้เปลี่ยนชีวิตกับเฮียชายอะแค่ยี่กูมาด้วยอะ He said, can you go? Can you blow my little?
အခန်းငယ်6မှာအเจ้าမူကားတဲ့ငါတို့ဖို့သူငယ်ကိုဖွားမြင်ဤတဲ့ငါတို့ကတားကိုတနာတော်မူဤထို့သူသည်အုပ်စိုးခြင်းအာဏာဆက်ရှိလိမ့်ပြီနာမတော်ကအံ့ဩပွဲသူနာမည်ပါလေအံ့ဩပွဲတိုင်မြတ်တကိုးကြီးသောဘုရားခင်ခြောက်ရဖာညီတဲ့ခြင်းကိုခေါ်တော်မူခြင်းကိုခံရတော်မူလိမ့်ပြီ ဒါဝိမင်းဤရာဇပနေမှာထိုင်၍နိုင်ငံတော်ကိုနောင်ကာလအစဉ်မပြတ်တရားတော်အတိုင်းဖြောင့်မတ်စွာစီရင်၍အမြဲတည်စီတော်မူပြီးကြောင်းအာနာတော်တိုးတက်ခြင်းနဲ့ငြိမ်သက်တော်မူခြင်းသည်နေဆအမြဲရှိလိမ့်မည်ဒီမှာပါတွေ့ရတယ်ဆိုတော့ဒီနာမည်ကတော့အံ့ဩဝယ်အဲ့နာမည်ကယေရှုနာမည်ဖြစ်တယ်အဲ့ဆိုဒီကောင်းကင်တမန်ကဘယ်သူလဲဆိုတော့ယေရှုခရစ်တော်ကိုယ်တိုင်ဒါမှမဟုတ်ကာလမှာအစ္စရေလနဲ့အ
ဒီကောင်းကင်တမန်ကိုသူတို့မယိမ့်မိလိုက်ဘူးဒီကောင်းကင်တမန်ကယေရှုခရစ်တော်ကိုယ်တိုင်ကကောင်းကင်တမန်အနေနဲ့အစ္စရေလကိုစောင့်ရှောက်ခဲ့တာတောက်ရှောက်ဒါကြောင့်ယေရှုကဘာပြောလဲဆိုတော့အစ္စရေလကိုအာဗြဟံမဖြစ်မီငါဖြစ်တယ်တဲ့အဲ့တော့ယင်ရှိတယ်ဆိုသူသေချာပြောတယ်ငါရှိတယ်မင်းတို့မယိမ့်မိတာငါတောက်ရှောက်မင်းတို့ရဲ့ဓမ္မဟောင်းတရားလုံးမှာငါလာခဲ့တယ် ဒါကြောင့်ယေရှုခရစ်တော်ကတပည့်တော်နှစ်ယောက်ကိုဘာပြောလဲဆိုလို့ရှိရင်မောရှေနဲ့တဲ့ပရောဖက်ဂျန်နေရာတဲ့ငါအကြောင်းကြီးရေးထားတာထိုးသူအကြောင်းရေးထားတာလေယေရှုကဟာမောရှေနဲ့ပရောဖက်ဂျန်နေမှာငါအကြောင်းပါတယ်တဲ့တကယ်တော့ယေရှုခရစ်တော်ဟာဓမ္မဟောင်းပါလေရရှိတယ်သူထင်ရှားတယ်ဒါပေမဲ့သူတို့မယိမ့်မိကြဘူးဒီနေ့မှလည်းသူတို့အားလုံးနားလဲစေချင်တယ်ဘုရားသခင်ကဓမ္မဟောင်းကာလမှာအစ္စရေလကိုက
character ကဒီနေ့မှာအီမာနွေလာအနေနဲ့ကျွန်တော်တို့ ਨੇ အတူရှိတယ်ยาก้วยเยก้องกินตําดีนี่มาเราเนี่ยดูเอมานูเอลอนิเนี่ยดูชื่อตูหายาก้วยเยเจเนเรชั่นยาก้วยยาก้วยเกมิตาสูบาลุกแค่เลยลาบันลักกะเกเกเลยเอโตลักกะเกเกเลยเอโตยินใส่ผู้ก้องจีไปแค่เลยนอกซုံบาลุกแค่เลยสรุปชื่อล้านมาก้องกินตํานี่ม้าสวาเสหลุบพี่รอเต็งอซีจูแก่เลยเอรี่ก้องกินตํานก็นอกซုံเนาะဤတရီလာလူမျိုးတွေကျွန်ခံတဲ့ဘဝနဲ့ကဲနှုတ်တယ်ကျွန်ခံတယ်ဆိုတာဘာလဲငွေကြီးဆိုင်ရာကျိန်စာဆင်းရဲခြင်းကျိန်စာအဲ့ဒီဘဝနဲ့ကဲနှုတ်ခဲ့တယ်ရွှေတစားငွေတစားအဝတ်တစားတွေကိုယူပြီးထွက်လာခိုင်းတယ်အဲ့ဒီကောင်းကင်တမန်တလန်းလုံးပြန်ဆောင်းလျှောက်တယ်အဲ့ဒီကောင်းကင်တမန်ကခါနန်ပြည်ကိုပို့ဆောင်တယ်ခါနန်ပြည်ထိတ်မှကျွန်တော်တို့အတွက်တိုက်ပွဲဝင်ပေးတယ်အဲ့ဒီသူကခရစ်တော်ပဲအီမာနွေလပဲဒီနေ့ယာကုပ်ရဲ့ကောင်းကင်တမန်ဟာသင်တဲ့အတူရှိတယ်သူကသင်တို့ကောင်းချီးပေးပါစေအဲ့ဒီဗရိန်ငင်ထဲမှာတင်ရှိဒါကြောင့်ကျွန်တော်တို့ကလေရာကုတ်ကလေအင်ဖရိန်နဲ့မနာရှိကိုဆူတောင်းတယ်ဘလို့တောင်းပေးတယ်ငါ့ကိုစောင့်ရှောက်တဲ့ကောင်းငင်တမန်မင်းတို့ကောင်းချီးပေးပါစေတဲ့ငါ့ကိုစင်းရဲခြင်းတွေကကယ်နှုတ်တဲ့ကောင်းငင်တမန်မင်းတို့ကောင်းချီးပေးပါစေခတ်သိမ်းသောဘေးဒဏ်တွေကကယ်နှုတ်တဲ့ကောင်းငင်တမန်မင်းတို့ကောင်းချီးပေးပါစေလို့သူပြောတဲ့အခါမှာအဲ့ဒီကောင်းငင်တမန်ကအဲ့ဒီအင်ဖရိန်နဲ့မနာရှိကဒီဗရိန်ငင်ထဲကိုသူတို့ရောက်လာဒီတိုင်းမဲ့ယေရှုနဲ့ဆက်ဆံရင်းနဲ့အာဗြဟံရဲ့အမျိုးအလွယ်ဖြစ်ပြီးဂတိတော်အတိုင်းအမွေခံတဲ့နေရာမှာတည်ကြတယ်ကျွန်တော်တို့လည်းဘယ်တဲ့ရောက်သွားလဲခရစ်တော်ကကျွန်တော်တို့ကောင်းကြီးပေးလိုက်တဲ့အဲ့ဗြဟ္မဉ္ဇဉ်နဲ့ရောက်သွားတယ်သင်ဘာကြောင့်အာဗြဟံဗြဟ္မဉ္ဇဉ်ကိုမကြည်ညာဘဲနေမှာလဲသင်တို့ဖြစ်တဲ့အဲ့ဗြဟ္မဉ္ဇဉ်ဟာဟာလေလုယာဟာလေလုယာကောင်းကြီးမင်္ဂလာခံထိုက်တယ်ဘာမှအားငယ်စရာမရှိဘူးသင်ငယ်စရာမရှိဘူး तू ကကျွန်တော်တို့ရဲ့ financial security ဖြစ်တယ်ကျွန်တော်တို့ရဲ့ financial advisor ဖြစ်တယ်ကျွန်တော်တို့ကိုအိမ်မက်တွေအားဖြင့်စကားပြောတယ်ကျွန်တော်တို့ရန်သူတွေကိုအိမ်မက်တွေအားဖြင့် warning ပေးတဲ့ဘုရားဖြစ်တယ် hallelujah အာဗြဟံကိုအထီးမခံဘူးအိဆက်ကိုအထီးမခံဘူးယာကုပ်ကိုအထီးမခံဘူးယာကုပ်သားတွေကိုအထီးမခံဘူးအစ္စရေလတွေကိုအထီးမခံဘူးအဲ့ဒီအထီးမခံတဲ့ဘုရားအဲ့ဒီဘုရားသခင်ကိုယ်တိုင်ကျွန်တော်တို့ကိုအဲ့ဒီဗြဟ္မဉ္ဇဉ်ထဲမှာထည့်ပေါင်းပေးတယ်ယေရှုနဲ့ဆက်ဆံရင်အာဗြဟံရဲ့အမျိုးအနွယ်ဖြစ်တယ်အဲ့ဒီဗြဟ္မဉ္ဇဉ်ထဲမှာထည့်ဘုရားကပြောလဲအာဗြဟံတော့ဆောင်းလျှောက်တယ်ဘင်းတို့ငါဆက်ပြီးဆောင်းလျှောက်တယ်မင်းတို့ဘယ်သူမှမထီရအောင် hallelujah ကျွန်တော်တို့ရဲ့ရန်သူတွေအရှိမကျွန်တော်တို့အပွဲကိုခင်းတဲ့ဘုရားရှင်ဖြစ်တယ် hallelujah hallelujah ကျွန်တော်ရဲ့ခေါင်းကိုစီနဲ့လိမ့်တော်မူတယ်ကျွန်တော်ရဲ့ခွက်ဖလားဒီရှယ်ရဲ့ရှိတယ်ကျွန်တော်တို့က financial မှာ security ဖြစ်ပြီးသားငွေကြေးမှာကျွန်တော်လုံခြုံပြီးသားဒီမှာရှင်ညီကောင်တော်ကများငွေကြေးကြောင့်စိတ်ပူစရာမလိုဘူးငွေကြေးကြောင့်အရန်ကြီးလဲစိုးရိမ်နေစရာမလိုဘူးငွေကြေးဒါကြောင့်ဘုရားဘာပြောလဲမနှက်ဖြန်နေဖို့မစိုးရိမ်နေတယ်လုံးဝအဲ့ဒါကိုထဲမစိုးရိမ်မစဉ်းစားနဲ့တယ်ငြိမ်သက်ခြင်းရှိအောင်ညီကောင်တော်မများဟာလေလုယာ तू ကထာဝရအဖငြိမ်သက်ခြင်းအရှင်ဖြစ်တယ်ယာကုပ်တို့ဇလံကိုကြည့်လိုက်တဲ့အခါဒါကျွန်တော်ရဲ့ဇလံဖြစ်တယ်အိဇက်ကိုဖတ်လိုက်တဲ့အခါမှာကျွန်တော်ရဲ့ဇလံဖြစ်တယ်တ
through some shock here angel ha chano lu ye christo ko rai phit de chano lu na ma tu shi ni de hallelujah emmanuel a ni ne tin lo ne tu kat ka ba ko ni dai nga atu shi de phya shin phit de di ne ye ka ma tu chano lu ne atu shi de ya gok ko long wa ma me u he nga be da la phya phit de no le ati ja pyan tri be de nga be da la phya no le ya gok ma ne 20 law ne paung 20 law tin le di ne 2020 so de 20 2020 de ma tin ba ri Bari Nimyoke, Bari Munjakeadre, Coronavirus ye Pia, Bari Doka Yaling, Weiji, Mamalonjo Muri Pilala, Soyzi Arizona, Eri Nase, Aloha, Tingo Piaga, Ama Abi, Eri Kongin, Taman Kuranga, Tugo to Piamisa, and I pay the lap piano, I pay the lap piano, Emmanuel Kuran, Yeshu Kudogratin, Dinim Mesa, hey, I pay the lap piano, Milatine Pian Suetobi, La Banye, Alma Sandalo Yamuro, Namil Suetodo, Namil Kongi Pidome, Namil Chimiaudome, Hallelujah, Name Lama, Piai Pari Sijunin. Gongin to many Miazwa has sejourned. Then Dretchen or Yeshuna Manichinari. Then Waha Dinema. Jinta Chenshiva. Gongin to many. Then was sejourned. Hallelujah. Hallelujah. Jordinema. Any angel go at the veil of it. Any angel is angel yet. Chishu Chola Genego at the veil of it. Hallelujah. Hallelujah. I think call Adam to roll. Call Adam Yala. Gongi beam a season if young one. The main lack of low mess season is beyond lobby. Hallelujah. Bones am to rope here. Have a dinema, you know. Alon. Kubaka Sakai put a bayou abbey general. Ya go lube. General have paid the last semi yet one more. Kuro paid the lap, payapi as a general did. I make coronation on a jama. Paid the la laube, my pitcher. Paid the la laube, name of aging. General Nekuro jama, pay ye la sure. Face of God, Dinaya, so that to Matan to light a Dinaya, Napayam Yanadri. Then Niaga, be the last with it, Paya Indo, Yaukades with Niagani, Payam Yana, Dwigades with it, Payane, Pujini de Boadio, Yalabo, Alo Abijan. Pujini Lily, Jago Balode, Goro Gongi be much and all. Gongi may be de acquaint you, General Shomaka, Rebea, Nadi Payane, Jinni Jin, Nalonga Shomakan, Nalonga Shomakan. Eddie Ludio Pia, Jane about Barbados or Gongi B. Nadine Piaunga, loan to my yam. Di Pia Paya, the Chapatama yam. Piava got a papioma, hey, Molin nomino, Molin nomino, Bam Molin no Malaguro. Homa Piago ne Pia, the Gonga in my lona. The Gongs were the gay argument, the Gongs were ink ideas. Molin nomis ready beer, then Yarum Abe lona. Gongin to my back up, Pian Dad, he got to Waromino, Namedi by Lama Min and got Waromino. Akujaro, General Jaro, Kokoro, Motor or Choni, no Kuro, Kuro Moyan Choni, no Kuro, Kuro, no, and don't know Jani, no Kuro. Udu Kulu Piman, no go. Don't Jaro, Udu Kulu Pima Jawa Udu Huabal. Polu, the county, the Aholai, but in my opinion, Javi, they were in Ibiro. Kuro, no. อุตุคุโลไม่ผิดสิเนี่ยจนเราจะรอทีนี้มานี่กูมองลงมาเนี่ยทีมาเราไม่ป่าวอุตุคุฮาเลลูยาทีมาอุตุคุไม่ป่าวอาเมนอุตุคุเนี่ยทีมาไม่ผิดวิดีโอเพิ่นหาได้ตัวนี้ป่ะเนาะไปหาได้ตัวไม่เปล่าแต่ละก้าวหน้าตาป่ะเนาะชูเรียนแล่นพี่แล้วเปลี่ยนพ่นจ่าได้มาสุดชาเสียเยอะกูอ่ะ โจจ๋าอุดุคุโลไม่จ๋าจ๋าไม่จ๋ากาวบ่ปิ้วจ๋าจ๋าอเส้นเด็ดหลุดทาไปตาอนาคตมากาวทาลาไปตาเต็งสุดตัวกาวบ่ตาอุดุคุอ่ะบ่ปิ้วที่แกก็หลุดเลยล่ะอุดุคุอ่ะบ่ปิ้วตั้วพี่รออิ่งไงเด้สุยเนี่ยไทม์แม่ไทม์กว่าเนเน่อมีเลยบ่ได้สิน่ะตั้วไหนบ่ได้บ่ตั้วไทม์ล่ะอิ่งไงเด้เฉยบ่ได้บ่ตั้วไทม์ล่ะบ่สุปิ้วจ๋าบ่ถ้าอุดุคุเนี่ยอเก้มาบ่หมุเนาะถ้าเราจะรอปอลุอะเปิ้มบ่ได้อ
Pitala ayak ayak kani biro. Jadi penyila ayak ulabi, piau pupat dua bi. Kuro kuro ayenta pu sangat deh. Ayenta pu cete. Nausu kuro ceno pitala piawa lu biasa macam lu. Penyila piawa. Apa ini lah piapa? Apa ini lah piapa? Haleluya, haleluya. Penyewa kita lah, penyewa lah jam ni. Penyewa
ပြီးတလကနေပြင်ကြီးလောက်လာကြမယ်အာမင်အာမင်ဟာလေလုယာကျွန်တော်တို့ကပြင်ကြီးလောက်သွားကြမယ်ကျွန်တော်တို့ရဲ့ focus က financial security ကိုကျွန်တော်ပြောတဲ့အခါကျွန်တော်တို့ရဲ့ focus ကဟိုကြီးမဟုတ်ကျွန်တော်တို့ရဲ့ focus ကဖျားပဲကျွန်တော်ကဖျားဟုတ်ပဲချစ်တယ်ဖျားဟုတ်ပဲသူကကျွန်တော်တို့ရဲ့လုံခြုံခြင်းကျွန်တော်အနာမှာသူရှိရင်ပြီးပြီးလုံလောက်ပြီအာမင်ဟာလေလုယာဟာလေလုယာသူတိုက်ပြီးမယ်သူတိုက်ပြီးမယ်
Mahanein lo name thot la lo. Amen. And the truly company name ya Mahanein lo ba lo la lo me longan name ya. Ha thiu wa Mahanein ba le. Kaung ni name ni au lai saung ni de. Amen. Di ma no di ma bji da le kaba u jan khan ji 32 ange tit ma. Kaung ni name ni ya ya goung saka na thong wi thot la la. Ta kha de lan ma saung ni de Mahanein so bi yo no. Yago ga name yago ga yau thamya ni ya name ri be pyaung ni ya tu a. Yago di khi twai phaya thakin kaung ni de chu พระองค์ตรัสต่อผิดเลยสุบิรโทอยักกูมหาเนยอัญญีผิดแม่เลยเนาะอังเกตเน่เน่มากองเกตมันเนี่ยบาไม่รู้เลยตู่ล้ํามาจูนี่โหลฮ่างายุ่งจีจีนเนี่ยถั่วถั่วลาบิพระสกาอนาถองงาถั่วถั่วลาบิงายูบายงยะบิถั่วถั่วลาบิงาอุปตุโจซูมาเลยเป็นไอ้ขาใจมหาเนยนี่นําเมไปได้คนยาล่ะอาเมนทีเนี้ยฮะก้องเงินตะมันนี่อุ้มไล่งาหน้ามาส่องนี่เลยฮาเลลูยางาตั่วส่องนี่เลยตู่ ง้าวมาซาเลยเวลาบันเอาจีบิเชิงนัวหน่อยเนี่ยอาเมนอีโตเราจีบิเชิงนัวหน่อยเนี่ยเต็มพยาก้องจีบิเมอาเมนอาเมนอาเมนอันนี้มาเชิญจีกูมองดูมาเนี่ยอาลุงบ่มาพยาเชิญอัตุเบอเอาไว้ก้องจีบิว่าจีจันโอดีเนี่ยซาบิโลพยาอัตเอาหน้าทองยาเอาพยาที่เขียนจันโอเรียลงจงจีบิเดียากูเย่งวยจีสัญญาอยากขัดเต็งประตูอันไหนจริงจริงประตูอันเต็งไล่ลุลุน้าวโซยากูเย่จวนบัวเนี่ยใครน่าเร่ตัดที่เรามา ลาบังกูรังพี่ยาเอ็งมาดีเนี่ยวันนี้ไปเลยพี่ยาเช่นพี่เดียากูก็มาที่เนี่ยยากูก็มีเทนรู้ยิ่งบัวมาสั่นดีมาโมยากูก็เปียงตัวบียากูก็กางจีเปียงตัวบียากูก็เบ็ดเปียงตัวบียากูก็ยันนี่ตัวนี่เนี่ยเทสต์นี่เปียงตัวบีไม่เนี่ยเนี่ยเสียสวยชาเกบีไม่ยากหรอกยากูก็แรงยังเปียงตัวบีงาตู้กางจีเปียงตัวมางาตู้สัตชีเปียงตัวมาฮาเลลูยา ฮาเลลูยาเต็มโนกรีดอมีเรื่องเวียนยามะยากุกะก้องจีเปียงตัวบีดีมาชีเดยากุกดีชีเดยากุกมาก้องเงินมาชีเดเต็มมาเต็มยังก้องเงินมาชีเดพิอาเชนกูเรียนเต็มยังก้องเงินมาชีเดตู้กูเรียนเต็มยังสร้างชาวลีเดตู้ยังก้องเงินมาตัดยาเต็มยังซีจูลีเดเต็มยังมหาเนยสุบีอัตันทว่าเรื่องเวียนยามะฮาเลลูยาเต็มยังเบิดลาลูอัตันทว่าเวียนยามะเป็นยีลาลูเปียวเวียนยามะมหาเนยลูเรื่องเปียวเวียนยามะเอเมนยาวใจโมมาพิอาเชนทุกก้องจีเปียบาซีมหาเนยลูขอเวียนยาดอตุมยาพิ